Namo Tathā Bhagavato Arahato Dhamma Sambuddhassa. Namo Tathā Bhagavato Arahato Dhamma Sambuddhassa. Namo Tathā Bhagavato Arahato Dhamma Sambuddhassa. Kusai nadhyā piyaṁ kvā chanda japasi Mita nalong gositam shimbyaṁ japasi Mita yandu dhotamu apukim basi Mita yesaṁ gositiyaṁ ejaṁ japasi Khandi iyaṁ dhotamaṁ tunlanaṁ basi Kanti nalong sindong shimbyong japasi Dumita sangabalang yengjang japasi Tatu, tatu, tatu Alo Minglaba สมณะ17เนาะสมณะ17มานิโรธตมะปัตเนาะนิโรธตมะปัตเออนิโรธตมะปัตโกอุเทนโนปาลิโรมาจารอตบณีมาสุยินติญญาวิริยะนิโรธละตองเนี่ยติญญาซะบาเลมัดติญญาเวนาซะเวนา เวทนาติญญาริฉုတ်ตัวเลยဆိုပုံမှန်တော့အဲ့မှာเวทนาติญญาနှစ်ခုကိုတက်ပြီးပြောတာတကယ်တမ်းစိတ်စိတ်တွေကိုအကုန်ฉုတ်တာပေါ့နော်သူကนิโรธตมะဝင်စားလို့ရှိရင်သူကစိတ်စိတ်တွေလုံးဝအကုန်ฉုတ်သွားတာအဲ့မှာအဲ့ချိန်တော့တွင်တော့วิปัตตนาလည်းရှိလို့မရဘူးเนาะအဲ့တော့ဦးဇင်းတို့ဟိုติญญาတွေကြောင့်လေဒုက္ခတွေရောက်ကြတာဟုတ်တယ်မလားติญญาတွေ မှတ်ထားတင်ညာတွေနောက်တစ်ခုကဖီလင်းတွေပေါ့ဝင်နာတွေပေါ့ဝင်နာကိုကွန်ထရိုးမလုပ်နိုင်လို့ရှင်တော့ဒုက္ခရောက်တာပေါ့နော်အဲ့ဦးဇင်းတို့ဟိုခန္ဓာ၅ပါးမှာလဲတင်ညာခန္ဓာရယ်ဝေနာခန္ဓာဒီလိုလာတာပေါ့နော်အဲ့တော့တင်ညာဝေနာကိုကောင်းတက်ဆိုရင်မယ်လို့သူကစိတ်စိတ်တွေကိုအကုန်လုံးပြောတာပေါ့နော်အဲ့တော့စိတ်စိတ်တွေနောက်တစ်ခုကစိတ်စိတ်တွေတိတ်ကြောင်ဖြစ်တဲ့စိတ်စားရုပ်တွေပ
ီးပေါ့နိရောဓသမာပတ္တိလို့ခေါ်မယ်အဲ့တော့နိရောဓသမာပတ်ဆိုတာကပရမဇုံဇန်ဇန်ဇန်ဆိုတဲ့သမထပေါ့အဲ့ဒီဇန်မှာရှိတဲ့သင်္ခါရတရားတွေကိုအနိစ္စစသည်ဖြင့်ရှုတဲ့ဝိပဿနာပေါ့အဲ့လိုသမထဝိပဿနာနှစ်ခုပြိုင်ပြီးတော့အစုံစုံလိုက်သွားတာကိုနိရောဓသမာပတ်လို့ခေါ်မယ်ပေါ့နော်ဘာကြောင့်ဝင်စားတာလဲဆိုတော့ဦးဇင်းတို့ဒီခန္ဓာဝဉ္ကြီးရအရန်လေးလံပါတယ်ပေါ့နော်ဦးဇင်းတို့တော့မဟုတ်ဘူးပေါ့ဦးဇင်းတို့ကတော့တိတ်မသိလာဘူးပဲကွာဒါကြီးကိုကြိုက်နေအောင်နော်ဒါကြီးကိုကြိုက်နေတော့အဲ့တော့မသိစားဘူးပေါ့လေအဲ့တော့ဟိုကဒီမုန်းသွားတဲ့ခန္ဓာဘာရာဝေပင်ဆက်ခန္ဓာဆိုတဲ့ဒီခန္ဓာကြီးရလေးလံနေဆိုတဲ့ကြောင့်သိသွားတယ်ဖျားရန်တာအနာဂံရန်တာတွေကြတော့ဒါဒီခန္ဓာကြီးကနေပြီးတော့ခဏဖြုတ်လွတ်မြောက်ဖို့ပေါ့နော်အဲ့တော့သူကနေရောသမာပတ်ကိုဝင်စားကြတယ်ပေါ့ဝင်စားတဲ့အခါမှာသမာပတ်၈ပါးအဲ့ဒါသုတ်တန်ဤပေါ့သမာပတ်၈ပါးသုတ်တန်ဤကဒုပါဒဇန်၄ပါးရှိမယ်အရူပဇန်၄ပါးရှိမယ်၈ပါးပေါ့နောက်ပြီးဒီမှာနေကြတော့ဒုပါဒပင်စမဇန်တိရှိတာနော်အဲ့ဒါ၅ပါးဒီဘက်ကအရူပ၄ပါးရယ်ဆို၉ပါးပေါ့အဲ့တော့တမပတ်၈ပါးသို့မဟုတ်တမပတ်၉ပါးရတဲ့အနာဂံယန္တာပဲဝင်စားလို့ရမယ်။ကျန်တဲ့သောတာပန်တက္ကရဂံဝင်စားလို့မရအောင်ဘုလိုဇင်တော့ဝေလာဝေးပေါ့။ဘာကြောင့်လဲဆိုတော့ဒီနိရောဓတမပတ်ဝင်စားနိုင်လောက်အောင်တမာတိမရှိလို့တမာတိမစွမ်းသေးလို့ပေါ့နော်။အဲ့တော့ဘာကြောင့်လဲဆိုတော့အဲ့တော့ဒီကာမိစ္ဆန္ဒနိဝရဏဆိုတဲ့ဒီကာမဘောအာယုန်တွေကိုဆွဲလန်းတတ်မှတ်တဲ့တဏ္ဍာပေါ့နော်အဲ့ဒီတဏ္ဍာကဦးဇင်းတို့အနာဂံဖြစ်မှပယ်နိုင်တာ哦အဲ့ဒီအဲ့တဏ္ဍာပယ်နိုင်မှစိတ်ကပူငြိမ်သွားတာပေါ့နော်
စိတ်ကပုံငြိမ်သွားတာအဲ့တော့အဲ့ဒါမှ तू ကနိရောဓမှာဝင်စားလို့ရတာပေါ့အဲ့တော့ဦးဇင်းတို့စမေနာ78ကိုကြည့်ပေါ့နော်78ကိုကြည့်အဲ့ဒီမှာဝင်စားတဲ့အခါမှာလူပုံဆိုရင်9ရက်ပေါ့နော်9ရက်ဘာကြောင့်လဲဆိုတော့ထမင်းသက်ကဘယ်နှစ်ရက်လဲ9ရက်ရှိလို့ထမင်းသက်10ရက်ဆိုရင်10ရက်ဝင်စားလို့ရတာပေါ့နော်အဲ့တော့ထမင်းသက်အာနှစ်ပြည်မှာကြတော့သူတို့စားတဲ့အစားစားတလထိသူကဟိုအသက်ရှည်တယ်ပေါ့နော်နှစ်ပြည်မှာဆိုရင်တလလောက်ထိဝင်စားလို့ရမှာပေါ့တလကြော်ပြီးဝင်စားလို့တော့ရတယ်ဒါပေမဲ့ခန္ဓာကိုယ်ညှင်းတဲ့လိုဖြစ်တာပေါ့နော်မတော်ရင်တည်သွားနိုင်တာပေါ့အဲ့ဒီဒဏ်နဲ့လေအဲ့ဒီဒဏ်နဲ့တည်သွားနိုင်တာပေါ့အဲ့တော့ဒါဥစဉ်တို့မြမပြီမှာကြတော့သူကစားစားစရာမလိုတဲ့အတွက်အလိုရှိတဲ့လောက်ဝင်စားလို့ရတယ်နော်အလိုရှိတဲ့လောက်ဝင်စားလို့ရတယ်အဲ့တော့မြမပြီမှာဖြစ်ပေမဲ့လို့သူကအနာခံနဲ့ရန်တာနဲ့နှစ်ခုဖြစ်နေမှာနော်အဲ့ဒါလေးကအဲ့ဒါလေးသိနေရမယ်ဒါဥစဉ်တို့နေရောသမပတ်ရဲ့ထူးခြားချက်ပေါ့နော်နေရောသမပတ်ရဲ့ထူးခြားချက်အဲ့တော့နေရတ်မှာပဲဝင်စားဖို့အတွက်ဥစဉ်တို့ဒီမှာမှတ်စုမှလည်းရေးပစ်ထားပါဗျ။အဲ့တော့ဒီမှာလည်းဥစဉ်တို့ projector နေကြည့်လိုက်နေရတ်မှာဝင်စားဖို့ရန်အတွက်ပထမဆုံးကဒူပါဝါဆရပထမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်နော်နောက်တစ်ခုကအရုပမှာဆိုလို့ရှိရင်အာဂတနင်္စာယရဏဝိညာဉ်နင်္စာယရဏအာဂင်စညာရဲ့နဇန်တိုင်အောင်အစင်းစင်းဝင်စားရမယ်ပေါ့နော်ဇန်9ဆင့်ပေါ့ဒါပိဋကမဏိယဆိုရင်8ဆင့်ပေါ့နော်အစင်းစင်းဝင်စားရမယ်အဲ့တော့ဝင်စားတဲ့အခါမှာတဲ့ပထမဇန်ဝင်စားပြီးတိုင်းပြီးတိုင်းအဲ့ဒီပထမဇန်မှာရှိတဲ့ဇန်အင်္ဂါတရားတွေပေါ့ဦးဇင်းတို့ပိဋကမဏိသင်တာဇန်အင်္ဂါဘယ်နှပါလဲ5ပါဝိတ္တဝိစာရစားတဲ့ဇန်အင်္ဂါတွေပေါ့အဲ့ဒီဇန်အင်္ဂါတွေရဲ့အနိစ္စဒုက္ခအနတ္တလက္ခဏာ3ပါးနဲ့တင်ပြီးတော့ရှုအောင်ပါပေါ့ဝိတက်လေးပေါ်လာတယ်နောက်ခဏလေးတည်နေတယ်ပြီးရင်ပျောက်သွားတယ်ပေါ့နောက်ဝိစာရလေးပေါ်လာတယ်ခဏလေးတည်နေတယ်ပျောက်သွားတယ်အဲ့ဒီသဘောတရားကိုအနိစ္စသဘောတရားကိုမြင်အောင်ကြည့်အောင်ကြည့်ရမှာပေါ့နော်အဲ့တော့မြင်အောင်ကြည့်ဖို့ကြတော့တော်တန်တမာနေနဲ့ပဲရမှာတော့နော်နောက်တစ်ခုကသူကဇန်အင်္ဂါ5ပါးနဲ့မကအောင်ဦးဇင်းတို့ဟိုတခါတော့ဒီမှာပြောလားမသိပါဘူးအနုပတ္တသုတ်ဆိုတာလေမြတ်စွာဘုရားအဲ့သုတ်တမှာဆိုရင်စင်နာရီပௌဒရာဘလို့ရဟန္တာဖြစ်သွားလဲပေါ့အဲ့ဒီအကြောင်းကိုဟောထားတာเนาะအနုပရဆိုတာအစဉ်အတိုင်းအဲ့တော့ဒီနေရောသမဘဝင်စားတယ်ဆိုတာအဲ့ဒီတုတ်တန်လာတဲ့အတိုင်းပဲเนาะအဲ့ဒီတုတ်တန်လာတဲ့အတိုင်းကိုအဓိကဟိုဦးဇင်းတို့ကဒါသင်တာပေါ့เนาะအဲ့ဒီအတိုင်းပဲသင်ရတာပေါ့အနုပရဆိုတာအစဉ်အတိုင်းပေါ့เนาะမင်းစည်းပါနိကေခင်ဗျားတို့ဟိုတုတ်တန်နေမြန်မာပြည်နေဖတ်ကြလားမသိဘူးဟမ်ဖတ်ကြလားဖတ်တယ်လို့ပါလားဖတ်တယ်လူများပါရင်ညော့တုတ်တန်လေးညှို့လို့ပါတုတ်တန်နံပါတ်117เนาะတုတ်တန်နံပါတ်117อนุปรทုတ်တယ်เนาะเมซิมานิเกအဲ့တော့ဥစဉ်တော့ဒီမြန်မာပြန်နေဖတ်လို့ရှင်တာရှိတယ်เนาะဒီမှာတောင်ရှိတယ်ခင်ဗျားတို့ငားခြင်းမြန်မာပြန်နေသူကဟိုအတိုးကောင်လေးပြန်ထားတာပေါ့เนาะအရန်ကောင်းတယ်နှစ်ချုပ်ပိဋကတ်3ပုံနှစ်ချုပ်ဆိုပြီးတော့ဘာသာပြန်ထားတာเนาะအဲ့ဒီမှာဆိုရင်เมซิมานิเกတုတ်တန်နံပါတ်117ပေါ့နော်အနုပရဆိုအစဉ်တိုင်းအဲ့ဒီတုတ်တန်မှာမြတ်စွာဘုရားကအဲ့တော့အရှင်သတိပௌဒ္ဓရာကဉာဏ်ပညာအရင်ကြီးတယ်ဆိုတဲ့အကြောင်းချီးကျူးထားတယ်နောက်တစ်ခုကအရှင်သတိပௌဒ္ဓရာကယဟန်ဖြစ်ပြီးတော့နှစ်ပတ်အတွင်းယန္တာဖြစ်သွားနှစ်ပတ်မှာယန္တာဖြစ်သွားတယ်ပေါ့နောက်တစ်ခုကယန္တာဘယ်လိုဖြစ်လဲဆိုတော့သူပထမဇန်ဝင်စားတယ်ဒုတိယပထမဇန်ဝင်စားတယ်ဝင်စားတဲ့အခါမှာအဲ့ဒီပထမဇံမှာပါတဲ့ဇံအင်္ဂါတွေပေါ့မဝိတဝိစာရပိတိဒုက္ခမကလေးဘူးအဲ့မှာဝေဒနာတင်ညာအကုန်ပါတယ်စိတ်တွေရောပါတယ်စေတသိက်တွေရောနောက်တစ်ခုကအဲ့ဒီမှာစေဒနာတွေရောပေါ့နော်ဥဒိဋ္ဌနာ16 15လား16လားမသိပါဘူးအဲ့လိုပထမဇံမှာပါတဲ့ဒီတရားတွေဘယ်လိုလေးပေါ်လာတယ်ပေါ့နော်တို့ရဲ့ arising ပေါ့နောက်တို့ခဏလေးတည်နေတာပေါ့ဥဒိဋ္ဌနာဆိုရင်ထီပေါ့ပြီးရင်ပြတ်သွားတာအဲ့ဆိုရင်ဘင်ပေါ့ခုဦးဇင်းတို့ဗိဓမ္မာမှာတင်နေတယ်ဥပတ်ရယ်ထီရယ်ဘင်ရယ်ပေါ့အဲ့တော့ဝိတက်လေးပေါ်လာတယ်ခဏလေးတည်နေတယ်ပျောက်သွားတယ်ဒီတဘာဝလေးကိုဆိုတမာရီနဲ့ကတ်ပြီးတော့ရှို့နေပေါ့နောက်ဝိစာရဘလိုလေးပေါ်လာလဲအဲ့တော့ဘလိုလေးတည်နေလဲနောက်ဘလိုလေးပျောက်သွားတာလဲအဲ့တော့ဒီတရားတွေရဲ့အနေအဆတဘာဝကိုသူကပေါ်အောင်ရှို့တာရှို့ပြီးတော့အဲ့တော့
စိတ်တွေစေတသိက်တွေကပေါ်လာပြီးတော့ပျောက်သွားတယ်ပေါ်လာပြီးတော့ပျောက်သွားတယ်အော်ငါမဟုတ်ပါလားဒါကြီးရဲ့ဆင်းရဲကြီးပါလားအဲ့မှာဒုက္ခတို့အနတ္တတို့ပေါ့နော်ဒါတွေပါကုန်ဆင်ញင်ရတာပေါ့အဲ့ဒါကိုဦးဇင်းတို့အနုပရလို့ခေါ်မယ်အဲ့တော့ပထမဆုံးမှာရှိတဲ့ဇန်အင်္ဂါတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီး၃ပါးနဲ့ပြဿနာရှုတယ်ပြီးရင်ဒုတိယဇန်တက်တယ်ဒုတိယဇန်မှာလည်းဒုတိယဇမပါတဲ့ဇန်အင်္ဂါတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီး၃ပါးနဲ့လက္ခဏာရှုတယ်ပြီးရင်တတိယဇန်တက်တယ်တတိယဇန်ဆိုတာကအဲ့ဒါသမထအဲ့ဝိပဿနာရှုတာအဲ့ဇန်အင်္ဂါတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာပြီးဝိပဿနာရှုတာကဝိပဿနာပေါ့အဲ့လိုသမထနဲ့ဝိပဿနာပြိုင်သွားတာပေါ့အဲ့ဒါကိုဦးဇင်းတို့နေရောဓမ္မပတ်ဝင်စားတယ်ဝင်စားဖို့အစပြိုးတာပေါ့အဲ့လိုပဲသူကပင်စမဇန်ဝင်စားတယ်ပင်စမဇန်ကိုအာဝိပဿနာရှုတယ်။နောက်အာဂတနင်္စာယရဏဒုပဝေစရာအာဂတနင်္စာယရဏဇန်ဝင်စားတယ်။အဲ့ဒီဇမပါတဲ့အနိစ္စဒုက္ခနတ္တလက္ခဏာတွေသူကဇန်အင်္ဂါတွေကိုဝိပဿနာရှုတယ်။ပြီးတော့ဝိညာဉ်နင်္စာယရဏဇန်သွားတယ်ဝိပဿနာရှုတယ်။နောက်အာဂေသိညာယရဏဇန်သွားတယ်ဝိပဿနာရှုတယ်။အဲ့တော့ဒီအဆင့်ရောက်သွားပြီဆိုရင်အာဂိဉ္စညာယရဏအဆင့်ရောက်သွားပြီဆိုလို့ရှိရင်သူကအဲ့ဒီအချိန်မှာဖြစ်ပေါ်နေတဲ့စိတ်စေတသိက်တွေအရင်နှူးညံ့သွားပြီအဲ့တော့တော်တန်တမာရီနဲ့ကြည့်လို့မရအောင်အဲ့တော့အရင်နှူးညံ့သွားတော့ကြတော့တမာရီအရင်စုချမှရတာပေါ့နော်အဲ့တော့အာဂိဉ္စညာယရဏဇံဝင်စားတယ်ဝင်စားပြီးတော့အဲ့ဒီဇံမှာရှိတဲ့ရုပ်တရားတွေမရှိတော့စိတ်ပဲရှိတာနော်အရူပဆိုတော့အဲ့ဒီဇံမှာရှိတဲ့စိတ်တွေကိုစေတသိက်တွေကိုအဲ့တော့အနိစ္စဒုက္ခအနတ္တလက္ခဏာကြီး၃ပါးနဲ့ဝိပဿနာရှုမယ်အဲ့တော့ဝိပဿနာရှုပြီးတော့အာကိဉ္စညာယနာဇံကိုဝင်စားပြီးတဲ့အခါမှာတဲ့နော်အာကိဉ္စညာယနာဆိုတော့အာကိဉ္စညာယနာဇံကိုဝင်စားပြီးတဲ့အခါမှာဝိပဿနာမရှုတော့ဘဲနဲ့ဆောစောအဓိဋ္ဌာန်ရတယ်ပေါ့နော်ပြခဲ့တဲ့ဘက်ကဦးဇင်းတို့လေးမျိုးပြောထားခဲ့တယ်။နာနာပတ္တအဝိကောပနာကိုနဲ့ဆက်ဆက်တဲ့ပစ္စည်းတွေ၊နောက်ကိုသုံးဆောင်နေတဲ့ပစ္စည်းတွေ၊ကိုចောင်းကံပေါ့နော်။အဲ့တော့ကိုကဒီនិរោធမဝင်စားလို့ရှင်စိတ်စိတ်တွေလည်းမရှိတော့ဘူး။အဲ့တော့လူသေးကောင်းကြီးလိုဖြစ်သွားတာပေါ့နော်။လုံးဝငြိမ်ငြိမ်ကြီးထိုင်နေရတာပေါ့နော်။အဲ့လိုအနေထားမှာကိုကထိတ်တန့်မထားလို့ရှင်တယောက်ကဖြည့်ဆည်းလို့ရတယ်ပေါ့နော်။ဆိုတော့အဲ့တော့ကိုယ်နဲ့ဆက်ဆက်နေတဲ့ပစ္စည်းတွေမပျက်စီးပါစေနဲ့ဆိုပြီးတော့ဒိဋ္ဌံရတယ်ပေါ့နော်နံပါတ်1ကနံပါတ်2ကတံခပရိမာဏနာဆိုတာတံခါတွေလိုရှိတဲ့အချိန်မှာအဲ့တော့ဒီနိရောဓမဘက်ကနေဝင်စားနိုင်အောင်ဒိဋ္ဌံတယ်တံခါတွေကစီဝေးရှိတယ်သူ့ကိုပင့်မယ်လို့ပေါ်တဲ့အချိန်သူကအဋ္ဌဏနေထားတယ်ပေါ့ခန္ဓာရှိတယ်အခန္ဓာမှာပင့်မယ်သူမပါလို့မဖြစ်ဘူးဆိုပြီးတော့တံခါတွေကလိုရှိတဲ့အချိန်မှာသူကဒီနိရောဓမဘက်ကနေချက်ချင်းထနိုင်အောင်ဒိဋ္ဌံရတယ်ပေါ့နော်နောက်တစ်ခုကတထုပကောတနာမြတ်စွာဘုရားခေါ်တော်မူတဲ့အချိန်ပေါ့နော်မြတ်စွာဘုရားကတော့ဘယ်သူတော့လာမကြိုက်မယ်အဲ့လိုခေါ်တဲ့အချိန်သူကချက်ချင်းထားပေါ့နော်နောက်တစ်ခုကအရေးကြီးတာကအတ္တနာပရိစေတာအတ္တနာပရိစေတာဆိုတာကိုယ့်ရဲ့အသက်ပိုင်းခြားဟိုအဲ့မှာဦးဇင်းတို့မှတ်စုမှာဆိုလို့ရှိရင်မှတ်စုမှာဦးဇင်းတို့ဒီမှာမြန်မာလိုရေးပစ်ထားတယ်ပါဠိတော့မပါဘူးနံပါတ်3ပေါ့မိမိအသုံးဆောင်ပရိက္ခာတို့ကိုမပျက်စီးအောင်ဒိဋ္ဌံခြင်းတော့ဒါကဥစဉ်တို့နန္နာပတ္တအဝိကောပနာတန်ဃာတော်များမျှော်လင့်တောင်းတခြင်းဒါကတန်ဃပရိမာဏနာနောက်မြတ်စွာဘုရားခေါ်တော်မူခြင်းဒါကတထုပကောတနာပေါ့နောက်တမပတ်မှာအလိုလိုထားနိုင်ရန်ဒိဋ္ဌံမယ်တဲ့နောက်တစ်ခုကမိမိရဲ့အသက်အပိုင်းခြားကိုလည်းစင်ကြင်ရမယ်ကိုကဒီ9ရက်အတိတ်9ရက်နေတော့ဒီမှာဝင်စားမယ်ဆိုလို့ရှိရင်ငါအသက်က9ရက်ရှိသေးလားပေါ့နော်ဘယ်တော့တည်မှာလဲပေါ့အဲ့လိုဒိဋ္ဌံရတယ်ပေါ့နော်အဲ့လိုပြန်ကြည့်ရတာပေါ့အဲ့လိုကြည့်ပြီးမှသာလေအဲ့တော့နေတော့ဒီမှာဝင်စားမယ်ပေါ့နော်အဲ့တော့ဆိုတာအာဂတနင်္စယရဏဇံအာဂိဉ္စညာယရဏဇံပေါ့ဒါအရူပတတိယဇံနော်အရူပတတိယဇံရောက်တဲ့အချိန်မှာအဲ့ဒီဇံမှာရှိတဲ့ဇံအင်္ဂါတွေကိုဝိပဿနာမရှုတော့ဘဲနဲ့เนาะဥစဉ်တို့ဒီအဋ္ဌံလေးမျိုးပေါ့เนาะအဋ္ဌံလေးမျိုးအဋ္ဌံရတယ်အဲ့လိုအဋ္ဌံပြီးတဲ့အခါမှာတဲ့နေဝတင်ညာနာတင်ညာဇံကိုဆက်ပြီးတော့ဝင်စားရမယ်အဲ့
တော့နေဝတင်ညာနာတင်ညာရဲ့နာဦးဇင်းတို့ခမတော်ကခဏခဏပြောပြသွားပြီနေဝတင်ညာတင်ညာဆိုဒီမှာတင်ညာလို့ခေါင်းစဉ်တက်တာစိတ်ကိုပြောတာနေဝတင်ညာစိတ်မရှိဘူးနာတင်ညာမရှိတာလည်းမဟုတ်ဘူးအဲ့တော့ဆိုတာစိတ်မရှိဘူးလည်းမဟုတ်ဘူးရှိဟိုဟောယဉ်ကြီးလည်းသိတာမထင်ရှားဘူးပေါ့နော်ယဉ်နုညံ့သွားတယ်မရှိဘူးလို့ထင်ရအောင်နုညံ့သွားတယ်မရှိဘူးလည်းမဟုတ်ရှိနေပေါ့နော်ဥမာလေးမှတ်မိသေးလားကဲမိဟိုကြောင့်လည်းအမကြီးကိုစီရှိသေးလားဒီမှာစီစမ်းခြင်းလို့ဆိုတာမရှိတော့ဘူးအဲဆိုအဲ့စီပလင်ပေးဆေးထည့်ခြင်းလို့အစီရှိသေးတယ်ရှင်းတော့မဟုတ်ဘူးစီရှိသေးတယ်ဆိုတာဆေးထည့်လိုက်လို့ရှိရင်အမထည့်တဲ့ကကြံနေတဲ့စီလေးတွေရှိသေးတယ်ဆိုတာရှိတယ်လည်းမဟုတ်ဘူးမရှိဘူးလည်းမဟုတ်အဲ့တော့ဦးဇင်းတို့ကဒီစိတ်ကဝေနာတင်ညာစတဲ့စိတ်တွေကအရင်နှုညံ့သွားတော့မရှိဘူးလို့ထင်ရတော့အောင်အရင်နှုညံ့သွားတာအဲ့ဒါကိုပြောတာအဲ့တော့ဦးဇင်းတို့နောက်ဆုံးအနေနဲ့နေဝတင်ညာနာတင်ညာဇံကိုဝင်စားမယ်ဝင်စားတဲ့အခါမှာသူကအဲ့ဒီဇံနှစ်ကြိမ်ဖြစ်ပြီးတော့မှစိတ်စေတသိက်စေတသရုပ်တွေချုပ်ချင်းဆိုတဲ့និရောဓကိုရောက်သွားတာအဲ့နိရောဓကိုရောက်တာကိုနိရောဓသမာပတ်ဝင်စားတယ်လို့ခေါ်တယ်။နိရောဓသမာပတ်လို့လည်းခေါ်မယ်။နိရောဓသမာပိစ္ဆနာလို့လည်းခေါ်လို့ရပါတယ်နော်။အဲ့ဒါဦးဇင်းတို့နိရောဓသမာပတ်ပေါ့။အဲ့တော့နိရောဓသမာပတ်ကနေထပြီးတဲ့အခါမှာတဲ့ခုနှစ်ရက်သုံးလို့ရက်စစ်ပြီးတော့နိရောဓသမာပတ်ကနေထတဲ့အခါမှာအနာဂံဖြစ်မယ်ဆိုရင်အနာဂမိဖို့သောတစ်ချိန်ကြာမယ်။ရဟန္တာဖြစ်ရင်ရတ္တဘုဇောတစ်ချိန်ကြာမယ်เนาะအဲ့ဒီမှာပုံမှန်တိုင်းပြင်ဖြစ်သွားတယ်ပုံမှန်တိုင်းပြင်ဖြစ်သွားတယ်အဲ့ဒါကိုဦးဇင်းတို့နိရောဓသမပတ်ဝင်စားတယ်လို့ခေါ်ပါတယ်အဲ့တော့နိရောဓသမပတ်ကနေပြီးတော့ထတဲ့ယဟန်တန်ဃာကိုမြတ်စွာဘုရားကိုလှူမယ်ဆိုရင်ပို့ပြီးတော့ချက်ချင်းကြိုးပေးတယ်ပေါ့เนาะချက်ချင်းကြိုးပေးတယ်ပေါ့အဲ့ဒါကိုတည်တဲ့တရားကလူရောင်ဖန်ဆင်းပြီးတော့အဲ့မှာဆုံခိုးလောင်းတာလေအဲ့မှာအရှင်မာကတ္တပသူ့ကိုငေါက်တာမင်းဟောနော်ဟိုသူစင်းရဲတွေရဲ့ဝေစုကိုဝေယူတယ်ပေါ့နော်လူယူတယ်ဆိုပြီးတော့ငေါက်တာပေါ့နော်ဆိုအဲ့လိုတွေရှိတယ်အဲ့တော့တရားမင်းသိတာပေါ့လေအဲ့တော့နေတော့တမဝင်စားကနေထတဲ့ပုံကိုကိုဦးဇင်းတို့လှူလို့ရှင်ပို့ပြီးတော့အချိုးကြီးတယ်ပေါ့အဲ့ဒီမှာအနာဂံဆိုရင်အနာဂံဖြိုးသောတရင်ကြမယ်ရဟနာဆိုရင်ရတ္တဖြိုးသောတရင်ကြမယ်အဲ့ဖြိုးသောကြပြီးပုံမှန်တိုင်းနေသွားနော်အဲ့တော့ကြံတဲ့ချိန်ကတော့တူတည်ပုံစံမျိုးပဲအဲ့တော့ဦးဇင်းတို့ဒီမှာဦးဇင်းတို့အတူကောက်မှတ်မယ်ဆိုရင်ပွင့်ကဆလနာပွင့်ကိုပိစေတာမနောဒရာဝဇံပရိကံဥပစာနုလုံကုတရဘူးနေဝတင်ညာနာတင်ညာရဲ့နောဇံသောနှစ်ကျိနိဒောရဖိုသောတစ်ကျိထို့နောက်ဘဝင်ရလာမသိအဲ့တော့ဦးဇင်းတို့ကဒူပဝဒရပထမဇံဝင်စားတယ်ဝင်စားပြီးတော့အဲ့ပထမဇံမှာရှိတဲ့ဇံငါတွေကိုအိဋ္ဌဒုက္ခအနတ္တလက္ခဏာ၃ပါးနဲ့ရှုတယ်ပြီးရင်ဒုတိယဇံအဲ့မှာဝိပဿနာရှုမယ်တတိယဇံဝိပဿနာရှုမယ်သုဒ္ဓဇံပိစမဇံနောက်အရူပဝဒရအာဂတနိစ္ဆာယနာဇံဝိညာဉ်နိစ္ဆာယနာဇံအာကိဉ္စိညာယနာဇံဝိညာဉ်နိစ္ဆာယနာဇံမှာရှိတဲ့ဇံအင်္ဂါတွေကိုအဲ့တော့ဦးဇင်းတို့ဝိပဿနာရှုမယ်ပေါ့ပြီးရင်အာကိဉ္စိညာယနာဇံအဲ့တော့အာကိဉ္စိညာယနာဇံဝင်စားပြီးတော့ဝိပဿနာမရှုတော့ဘာလို့မလဲဆိုတော့အဋ္ဌံပေါ့စောစောလေးခုအဋ္ဌံပဲအဋ္ဌံပြီးတော့မှအဲ့အဋ္ဌံပြီးတဲ့ချိန်မှာသူကနေဝတိညာနာတိညာနဲ့ဇံဝင်စားမယ်နှစ်ချိန်ဖြစ်မယ်အဲ့ဒီနှစ်ချိန်ပြီးမှနေတော့တာလောကချုပ်သွားတယ်ဒီမှာကနေဝတိညာနာတိညာနဲ့ဇံမှာကတော်တော်လေးနူးညံ့နေကြောက်တော့ဖြစ်သွားပြီသို့တော့သူကနှစ်ချိန်ဖြစ်ပြီးတော့နေတော့တာဝင်စားတော့နေတော့လောကချုပ်သွားတယ်နော်လောကချုပ်သွားတယ်အဲ့မှာကိုကရက်စစ်လို့နိရောဓသမဘကနေထကျင်နေဆိုလို့ရှိရင်အနာဂံဆိုရင်နာဂမိပူဇော်တဲ့ခြင်းရဟနာဆိုရင်အဲ့တော့ရတ္တပူဇော်တဲ့ခြင်းထို့နောက်ဘဝင်ပြီးရင်တာမန်တိုင်းဖြစ်သွားတယ်เนาะတာမန်တိုင်းဖြစ်သွားတယ်အဲ့ဒါဦးဇင်းတို့နိရောဓသမပတ္တိဝိသီလို့ခေါ်ပါတယ်เนาะနိရောဓသမပတ္တိလို့ခေါ်ပါတယ်အဲ့ဒါဒီမှာဦးဇင်းတို့နိရောဓသမပတ္တိ ਨੇ တည်တဲ့ပုဂ္ဂိုလ်ဒီမှာဦးဇင်းဒါကိုနားလည်အောင်တော့လောက်ထားเนาะဒါတော့ဘဝင်ကဆလနာဘဝင်ကိုပိစေတာမနောရရဝဇံပရိကံဥပစာနုလောကုတရဘူးနေဝတင်ညာနာတင်ညာယနာဇံသောနှစ်ကျိနိဒောရဖိုသောတကျိထို့နောင်ဘဝင်အဲ့တော့ဒ
ဒီမှာဆိုလို့ရှိရင်និរោធမပတ်မဝင်စားမီဖြစ်တဲ့ဦးဇင်းတို့ဇန်ဟိုစိတ်ဆိုလို့ရှိရင်និរោធတင်ညာနာတယနာဇန်ဇောနှစ်ကြိမ်និរោធမပတ်ဖြစ်နေတယ်ဆိုလို့ရှိရင်စိတ်စေတသိက်စေတနာယုတ်တွေမရှိဘူးဘာတွေပဲရှိမလဲဆိုတော့ဥတုဇာယုတ်တွေရှိမယ်ကမ္မဇာယုတ်တွေရှိမယ်အာဟာရဇာယုတ်တွေရှိမယ်စိတ်တဇာယုတ်ဆိုတာစိတ်ကြောင့်ဖြစ်တဲ့ယုတ်တွေပေါ့ကိုကဟိုမေတ္တာလူရောက်ကိုမေတ္တာပေါ်လာမေတ္တာဖြစ်တယ်ပေါ့အဲ့ဒီမှာမေတ္တာကြောင့်ဖြစ်တဲ့စိတ်တွေပေါ်လာတယ်ယုတ်တွေပေါ်လာဆိုရင်ယုတ်တွေပေါ်လာဒေါသဖြစ်မယ်ဒေါသကြောင့်ဖြစ်တဲ့ယုတ်တွေပေါ်လာတယ်ပေါ့နော်အဲ့ဒါကိုစိတ်တဇာယုတ်လို့ခေါ်တယ်အဲ့တော့အစားတော့စားလို့ဦးဇင်းတို့ဖြစ်လာတဲ့ယုတ်တွေကိုအာဟာရဇာယုတ်လို့ခေါ်မယ်နောက်တစ်ခုကဥတုကြောင့်ဖြစ်လာအေးလို့ပူလို့ဖြစ်လာတဲ့ယုတ်တွေကိုဥတုဇာယုတ်လို့ခေါ်မယ်နောက်တစ်ခုကကံကြောင့်ဖြစ်တဲ့ယုတ်တွေပေါ့ကံကြောင့်ဖြစ်တဲ့ယုတ်တွေဆိုကိုယ့်ရဲ့ကံတွေပေါ့နော်ပြီးရဲ့အတိတ်ဟိုအတိတ်ဘဝကံတွေရောလက်ရှိဘဝကံတွေရောအကုန်လုံးပေါ့အဲ့ဒီကံကြောင့်ဖြစ်တဲ့ယုတ်တွေကိုကမ္မဇယုတ်လို့ခေါ်မယ်အဲ့တော့និរោធမှာဝင်စားပြီဆိုရင်និរោធဖြစ်တဲ့အချိန်မှာဆိုရင်စိတ်ရယ်စေတဇာစိတ်ရယ်စေတသိက်ရယ်စေတဇာယုတ်ရယ်သုံးမျိုးပေါ့နော်လုံးဝချုပ်အဲ့တော့ဘာ၄ကြံမလဲဆိုတော့ဦးဇင်းတို့ကမ္မဇယုတ်ရယ်အာဟာရဇယုတ်ရယ်ဥတုဇယုတ်ရယ်သုံးမျိုးကြံမယ်နော်သုံးမျိုးကြံပြီးရင်ဏိဒောရရဲ့နောက်မှာကြတော့အနာဂံဖြစ်ရင်အနာဂမိဖို့သောတစ်ကြိမ်ယနေ့ဖြစ်ရင်အရတ္တဖို့သောတစ်ကြိမ်ဒီလိုဖြစ်မယ်နော်ဒါလေးဦးဇင်းတို့သိအောင်လုပ်ထားမယ်အဲ့တော့ဏိရောသမပတ်နဲ့တည်တဲ့သူဘာထုလဲပေါ့နော်ဘာထုလဲဒါလေးဦးဇင်းတို့မေးခွန်းရှိလို့ပေါ့နော်မေကွန်ကြည့်လို့အဲ့တော့ဏိရောဓမဝင်စားတဲ့အခါမှာစိတ်စေတသိက်စေတသာယုတ်တွေချုပ်သွားတယ်။ဘာတွေကြံလဲဆိုတော့ကမ္မဇယုတ်ရယ်၊ဥတုဇယုတ်ရယ်၊အာဟာရဇယုတ်ရယ်ဒါတွေကြံမယ်သုံးခုကြံမယ်ပေါ့။တည်တဲ့ပုံကိုကြာတော့ဘာပဲကြံမလဲဆိုတော့ဥတုဇယုတ်ပဲကြံမယ်။ကျန်တာတွေကအကုန်ချုပ်နော်။စိတ်စေတသိက်စေတသာယုတ်၊ကမ္မဇယုတ်၊အာဟာရဇယုတ်အကုန်ချုပ်သွားတယ်။ဘာပဲကြံလဲ။ဥတုဇယုတ်အဲ့တော့ကွဲပြားချက်ကဘာလဲဆိုတော့အဲ့တော့ဥတုဇယုတ်ပဲကြံမယ်။ဟိုမှာကြတော့ကမ္မဇယုတ်၊ဥတုဇယုတ်၊အာဟာရဇယုတ်ကြံမယ်။အဲ့တော့မို့သူကဒီនិរោធမဝင်စားတဲ့အခါမှာခုနှစ်လုံးလုံးကမ္မဇယုတ်တွေဆက်ပြီးတော့တတိပြ။နောက်အစားတောက်တွေကတက်ပြီးဆက်ပြီးတော့တတိပြတာပေါ့နော်။နောက်ဥတုကတော့ပြောမနေနဲ့။အဲ့တော့ဆိုတာကသူကဟိုလုံးဝအသက်မရှူတော့ပေမဲ့လို့လုံးဝစိတ်စေတသိက်တွေမရှိတော့ပေမဲ့လို့သူကလူနှွေးနေတာပေါ့နော်နှွေးနေတာမကြောင်လဲဆိုတော့ဥတုဇယုတ်တွေရှိတယ်ကမ္မဇယုတ်တွေလည်းရှိသေးတယ်မတင်နိုင်ဘူးပေါ့နော်သိတဲ့ပုံကိုကျတော့မရတော့ဘူးနော်အဲ့တော့ဟိုကဥတုဇယုတ်တွေပဲရှိတော့တယ်ဥတုကအေးရင်အေးသလိုပေါ့တချို့ဆိုလို့ရှိရင်အရန်အေးတဲ့ဟိုရေခဲတွေထဲမှာမြုပ်နေတဲ့အလောင်းကောင်းလေးဆိုရင်နှစ်ပေါင်းအကြာကြီးထားလို့ရတာပေါ့နော်ဒါဆိုဥတုဇာယုတ်ပဲကျန်တော့ကမ္မဇာယုတ်တွေမရှိတော့ဘူးအာဟာရဇာယုတ်တွေမရှိတော့ဘူးပေါ့နော်အဲ့ဒါကនិរោធမဝင်စားသူ ਨੇ တည်တဲ့ပုံကိုပေါ့နော်တည်တဲ့ပုံကိုအဲ့ဒါကိုဦးဇင်းတို့အဲ့ဒါကိုအရှင်သာရိပုတ္တရာကိုမေခွန်းမေးတာပေါ့နော်ဘာခွာလဲပေါ့အရှင်သာရိပုတ္တရာဖြေတာတော့တမျိုးလေးပေါ့ဒီပုံစံနဲ့မဟုတ်ဘူးနော်အတူတူပါပဲဒီပုံစံမှာပဲနော်ဒါဦးဇင်းတို့မေကွန်းပေါ့နော်မေကွန်းဣရဝတ္တမပတ်မထယာခါနိုင်ဖြစ်တော့တဲ့လောကုတ္တရာစိတ်တို့အကျဉ်းနဲ့တကွဖြေဆိုပါတဲ့ဣရဝတ္တမနေထရင်ဘာဖြစ်မလဲဟင်ပူဇော်တဲ့ခြင်းအနာဂံဖြစ်ရင်အနာဂါမိပူဇော်တဲ့ခြင်းရဟနာဖြစ်ရင်ရတ်ပူဇော်တဲ့ခြင်းအဲ့ဒါပဲငါမရတာနော်မရရင်လည်းဘာမှမရအောင်ပေါ့အဲ့ဒါပဲနော်အနာဂံဖြစ်ရင်အနာဂမိပူဇော်တဲ့ခြင်းရဟနာဖြစ်ရင်ရတ္တပူဇော်တဲ့ခြင်းနော်ဒါ2010တော့မေးတဲ့ဟာပေါ့နောက်တစ်ခုဒီမားနည်းလေးပူပြည့်စုံနေဏိရောဓသမဘဝင်စားတဲ့ပုဂ္ဂိုလ်ရဲ့တဲ့ကာကြီးဏိရောဓသမဘဝင်စားဂာနီးတဲ့နောက်ဝင်စားစေဝင်စားပြီးတော့ခါရိုနိုက်ဖြစ်သောပရမတ္ထတို့ကိုဖော်ပြ၍အဲ့တော့ဦးဇင်းတို့နေရောသမပတ်ဝင်စားကဏ္ဍဆိုရင်ဘာဖြစ်မလဲဟမ်နေရောသမပတ်နေရောရဲ့ရှိမှာပါရှိလဲဟမ်ဆောင်းတော်လေးမပြောတာဟမ်
နေဝတိညာနာတိညာယနာဇံဇောနှစ်ကြိမ်စောစောအဲ့ဒါကြိုးပြောထားတာဒီအတွက်ကြိုးပြောထားတာမြတ်တို့ကငိုက်မိတော့ဟဲ့အဲ့တော့နိရောဓရဲ့ရှေ့မှာဘာရှိလဲဆိုတော့နေဝတိညာနာတိညာယနာဇံဇောနှစ်ကြိမ်ပြင်ပါလေနိရောဓအဲ့တော့နိရောဓဖြစ်တဲ့အချိန်မှာပရမတ်ကဘာဖြစ်မလဲဘုဒ္ဓဇာယုတ်ရေကမ္မဇာယုတ်ရေအာဟာရဇာယုတ်เนาะကျန်တာတွေမရှိဘူးပေါ့เนาะနောက်တစ်ခုဝင်စားပြီးတဲ့အခါမှာတဲ့ဘာတွေလဲဖိုဇောအနာဂံဆိုရင်အနာဂါမိဖိုဇောရဟနာဆိုရင်ရတ္တဖိုဇောဟုတ်ပြီเนาะအဲ့ဒါကိုပြောတာကြည့်အောင်အဲ့တော့ဒီမှာအော်ဒါပြည့်စုံဖို့ဖြည့်ထားတယ်ပရမတ္တရားမှာတဲ့နာဂံပုဂ္ဂိုလ်ဖြစ်ရင်နေဝတိညာနာတိညာနာကုသိုလ်သောနှစ်ကြိမ်တဲ့ဒါတော့အဲ့လောက်မဖြစ်လေရတော့ရပါတယ်အတူတူပဲเนาะအတူတူပဲအော်ရန္တာဆိုရင်နေဝတိညာနာတိညာနာကရိယာသောနှစ်ကြိမ်ဖြစ်မယ်និရောဓဝင်စားတဲ့ခဏဆိုရင်စေတစေတသိက်စေတစာယုတ်ပရမတ္တရားချုပ်နေတယ်တဲ့เนาะသူဖြည့်တာတမျိုးဆိုတော့ကျွန်တော်ဖြည့်လေရပါတယ်အဲ့တော့ဝင်စားတဲ့ခဏဆိုရင်ဘာတွေကြံလဲကမ္မဇာယုတ်စေတသအုဒုဇာယုတ်အာဟာရဇာယုတ်ဒါတွေကျန်နေမှာပေါ့နော်ဒါတွေဖြစ်နေမှာပေါ့ဝင်စားပြီးရင်အနာဂံဆိုရင်အနာဂမိဖို့သောတကြိမ်ရဟနာဆိုရင်တတဖို့သောတကြိမ်ဒါပဲနော်ဖြီးပုံဖြီးလေးရတော့နည်းနည်းလေးကွဲလိမ့်မယ်သို့တော့လိုရင်းရောက်ဖို့ကြီးတာပေါ့စောစောကဦးဇင်းတို့ဖြီးလို့လည်းရပါတယ်ဒါကတော့ဆရာမကြီးကတော့သူကစိတ်စေတသိက်စေတသယုတ်ပရမတ္တတရားများချုပ်နေပါသည်ပေါ့ဒီမှာဆိုဦးဇင်းတို့ပြန်ဖြေလိုက်စိတ်စေတသိက်စေတသယုတ်ပရမတ္တတရားများချုပ်နေ၍ကမ္မစာယုတ်အာရဇယုတ်ဥဒုဇယုတ်များဖြစ်နေပါသည်ပေါ့နော်နောက်တစ်ခုဝင်စားပြီးတဲ့အခါမှာအနာဂံဖြစ်ရင်အနာဂါမိဖို့သောတဲ့ခြင်းရဟနာဖြစ်ရင်တတဖို့သောတဲ့ခြင်းဟုတ်ပြီနော်ကျွန်တော်တို့တော့ဇဝနနိယမဆမေနဘလောက်အဲ့တော့ဘာမဆီကိုကြော်သွားတာနော်ဆမနာဘလောက်လဲ20မယ်ဆမနာ20ဟိုတော့ဘာလေးကြော်သွားတယ်အဓိကကတော့ဟိုနှစ်ခုလုံးလင့်ဖြစ်နေအောင်လို့မေ့မှာဆိုလို့ကြော်လိုက်တာမဟုတ်ရင်ခင်ဗျားကဂျားထဲမှာတစ်ခုခံလိုက်ရင်မေ့တော့မှာဆိုလို့မေးတော့မှဆိုလို့ချက်ချင်းချက်ချင်းကြော်လိုက်တာအဲ့တော့မှတ်စုတွေမှလည်းပြန်ပြီးတော့ revision ပြန်လုပ်အောင်နော်အဲ့တော့ဇဝနနိယမဇဝနဆိုပါလေဇောနိယမဆိုနိယာမပေါ့အဲ့တော့ဇောတွေရဲ့တဘာဝပေါ့ဇောတွေရဲ့အကျင့်အရေအတွက်ကိုပိုင်းခြားသတ်မှတ်တာကိုဇဝနနိယမလို့ခေါ်မယ်နိယမဆိုနိယာမနိယမဆိုပြောင်းလဲမှုမရှိဘူးပေါ့အဲ့ဒီတိုင်းသွားတာနော်အဲ့ဒီတိုင်းသွားတာလောကနိယာမဆိုကြားဘူးတယ်မို့လားမြန်မာကတော့ဇပလက်မှာရေးချထည့်လိုက်တယ်နိယာမလောကနိယာမပေါ့နော်ဒီမှာဦးဇင်းတို့ဇောတွေမှာ9ကြိမ်6ကြိမ်ရှိအဲ့တော့တာမန်ဆိုရင်ဦးဇင်းတို့9ကြိမ်လိုပဲသိတာမို့လားဒီမှာ6ကြိမ်လည်းဖြစ်တတ်တယ်လို့ပြောတယ်တခါလေ6ကြိမ်လည်းဖြစ်တတ်တယ်အများစုကတော့9ကြိမ်ပေါ့ရေပုံရတော့9ကြိမ်ပဂတိရိုးရာအခါမှာတဲ့ကာမဇောတွေက9ကြိမ်သို့မဟုတ်6ကြိမ်ဆောကြပါတယ်။တာမန်ချိန်ပေါ့ပဂတိရိုးရာဆိုတာရိုးရာဆိုကြားဘူးမလား။ဟုတ်ပါရဲ့နော်။ပဂတိရိုးရာတာမန်ချိန်ပေါ့နော်။ကာမဇော9ကြိမ်သို့မဟုတ်6ကြိမ်ဆောကြတယ်။တိဃာကျော်မှာကြတော့တဲ့တိဃာကျော်ဆိုတာကတင့်ညူဖွင့်တဲ့ကျမ်းပေါ့နော်။တင့်ညူဖွင့်တဲ့ကျမ်းမြတ်တို့ဂုံဒုတန်းလုပ်မယ်ဆိုရင်ဒီကကြောင်လေ့လာရတာเนาะဒီကကြောင်လေ့လာရတာဒီကကြောင်မှာကြတော့တဲ့အားနေပြီးတော့မိမောတွေ့တဲ့အချိန်ကို6ချိန်ဖြစ်တယ်လို့ယူဆရတယ်ပေါ့เนาะအဲ့တော့အထက်ကရာကြီးတွေနဲ့တင့်ညိုကျန်းအလိုမှာတော့အဲ့တော့ဗဂတိရိုးရာအခါမှာလည်းပဲ6ချိန်စောတယ်လို့ဒီလိုပဲယူဆရပါမယ်တဲ့လက္ခဏာဆရာတော်ကြီးရဲ့ဘာသာတိကမှာပေါ့เนาะအဲ့တော့ဦးဇင်းတို့ပြန်ပြီးနေကုန်းချုပ်ပြုမယ်ဆိုရင်သုံးသပ်မယ်ဆိုရင်အဲ့တော့တာမန်ဗဂတိရိုးရာအချိန်မှာဆိုရင်အများစုကတော့9ကြိမ်ပေါ့တခါလေကြတော့လေ6ကြိမ်လည်းဖြစ်နိုင်သေးတယ်เนาะ6ကြိမ်လည်းဖြစ်နိုင်သေးတယ်ပေါ့
အဲ့တော့ဦးဇင်းတို့ဇောတွေအကျင့်ရအတွက်ကိုပြောတဲ့အခါမှာနံပါတ်1မှတ်ပါအဲ့တော့6ကျင်း9ကျင်းဘယ်လိုကျင်းဖြစ်လဲဆိုတာရိုးရာတာမန်အကျင့်ပေါ့လက်ကလေးအကျင့်ပေါ့နော်6ကျင်း9ကျင်းရတော့ပြီနောက်တစ်ခု5ကျင်းဖြစ်တာအဲ့တော့5ကျင်းဖြစ်တဲ့ဟာတွေကဘာတွေလဲဆိုတော့နံပါတ်1ပေါ့နော်အာမိယာအားနည်းလို့5ကျင်းဖြစ်တယ်အဲ့တော့1ရက်2ရက်3ရက်ပေါ့နော်အဲ့ဒီ3ချက်ကမိယာအားနည်းလို့5ကျင်းဖြစ်တယ်ဥပမာဖြင့်တေဂာနီကာလပေါ့တေဂာနီကာလဆိုလို့ရှိရင်ဦးဇင်းတို့စိတ်တွေကရန်အားနည်းသွားပြီအဲ့ဦးဇင်းတို့ response လုပ်လို့မလွယ်တော့ဘူးပေါ့အဲ့တော့ဦးဇင်းတို့ဟိုခုခုလောဝါလိဖတ်ဘာဖြစ်တယ်ဒီဗိက္ခုနီမတရားရဲ့သူ့ရဲ့အတွေ့အကြုံပေါ့နော်သူကကင်ဆာယောဂခံစားပြီးတော့ကင်ဆာဘရက်ကင်ဆာပေါ့နော်အဲ့မှာသူကတေလူမျိုးဘာဖြစ်သွားတယ်ဖြစ်သွားတဲ့အခါမှာတေတော့မယ်ဆိုတော့သူကဟိုစဉ်းစားလိုက်တာပေါ့နော်အဲ့ဘဲနေစပြီးတော့အာရော့သွားလဲဆိုတော့6ကနေစတယ်လို့ပြောတယ်ဘလို့မှသူကတုတ်ဟို response လုပ်လို့မရတော့တော့အခံဘက်ကပဲရှိတော့တယ်အဲ့မှာသူက6ဘက်ကနေပြီးတော့စပြီးတော့ဆုတ်လာတာပေါ့နော်ဒါစိပညာရတာဘလို့တော့မသိဘူးပေါ့ဒါသူ့အတွေ့အကြုံပေါ့နော်အဲ့တော့6ကနေစပြီးတော့သူကဒီအင်အားနည်းပြီးတော့မှတေတော့မှအဲ့တော့သူကအဲ့ချိန်မှာသူက Latin Go ဆိုတာလေ Latin Go ဆိုတော့ဦးဇင်းတို့မှာဆိုရင်ဟို Making Ship မှာဆိုရင်နံပါတ်1ကပါလေတမ္မာဒိဋ္ဌိပေါ့နော်မှန်ကန်တဲ့အမြင်ပေါ့ဒုတိယကတမသင်္ကပ္ပမှန်ကန်တဲ့အတွေ့ပေါ့နော်မှန်ကန်တဲ့အတွေ့အဲ့တော့တမသင်္ကပ္ပမှာ3မျိုးရှိတယ်နံပါတ်1ကနိက္ခမသင်္ကပ္ပပေါ့နိက္ခမဆိုတာက renunciation ပေါ့နော်ဟိုလွတ်တာပေါ့နော်အရင်ကြီးမတွေ့တာပေါ့ဒီခါလေးကျတော့ဦးဇင်းတို့ကတေဂာနိပုဂ္ဂိုလ်တွေကဘလို့ဖြစ်လဲဆိုတော့အဲ့တော့တေရမှာအရင်ကြောက်တာကြောက်တော့ကိုယ်ခန္ဓာကြီးကိုအရင်တွေ့တယ်တချို့ကမိသားစုကိုတွေ့ရင်တွေ့လိမ့်မယ်ပေါ့အဲ့မှာတော့နိက္ခမသင်္ကပ္ပမရှိဘူးပြင်တာမရှိတော့ကြတော့တချို့ဆိုရင်အော်ဟိတ်ပြီးတော့တည်သွားတာပဲမဟုတ်လားအဲ့ဒါကြီးကြုံရတတ်တယ်အဲ့ဒါဦးဇင်းတို့နိက္ခမသင်္ကပ္ပမရှိလို့ပေါ့အဲ့တော့နိက္ခမသင်္ကပ္ပကဥပကတမ္မာဒိဋ္ဌိမရှိလို့ပေါ့တမ္မာဒိဋ္ဌိရှိရင်နိက္ခမသင်္ကပ္ပပေါ်လာနိုင်တယ်အဲ့ဒီမှာသူကနိက္ခမသင်္ကပ္ပမရှိလိုက်တာနဲ့ဟိုဘက်ကဗျာပါရအပြပါရဝိတက်ပေါ့အဲ့တော့မေတ္တာအတွေ့တွေကရုဏာအတွေ့တွေမရှိတော့အဲ့တော့ဒေါသတွေနဲ့ဒေါသတွေနဲ့မကြည်မလက်တွေဖြစ်ပြီးတော့မှအဲ့မှာဒေါသတွေနဲ့တည်သွားတယ်။အဲ့ဒါဒုက္ခကြီးကြီးရောက်တာပေါ့။အဲ့တော့တည်တဲ့အချိန်ကျတော့အယံအားနည်းသွားပြီလေ။အဲ့တော့ကိုကဆော့ဆော့ဟိုဘိက္ခုနီမကြီးပြောတာသူကအေယာခေမာဆိုတော့ဦးဇင်းတို့ပရမဇုံထေရဝါဒဘိက္ခုနီပေါ့နော်။သူဂျာမန်တက္ကမကြီး။သူတရားအယံအားထုတ်တာ။အားထုတ်တဲ့အခါမှာ तू ကတတိကောင်းတော့ကျတော့အဲ့ဒါဟိုပဲ तू ကအသာလေးမှတ်လာ။ဘာမှ response မလုပ်ဘူး။အဲ့တော့သူကဒီအရလေး light energy လို့ခေါ်တာပေါ့နော်ဦးဇင်းတို့ဆိုရင်ဇီဝိတ္တိတွေပေါ့အဲ့တော့6ရောက်ကနေစပြီးတော့ရုပ်လာတယ်ပေါ့နော်အဲ့ဒါကိုသူက reset မလုပ်လုံးဝဟိုတွန်းကန်မထားဘူးပေါ့ตาလေး light တင်လေးตาလေးမှန်တာပေါ့အဲ့ဒီအချိန်မှာအရင်ချမ်းသာတယ်ဘာကြောင့်လဲဆိုတော့သူကမတွေ့တာလို့အဲ့ဒါဦးဇင်းအင်္ဂလိပ်လို့ဆိုရင် Latin Go ပေါ့ပါဠိလို့ဆိုရင်និခံမမတွေ့တာပေါ့အဲ့ဒုက္ခနာကိုကြီးလေးတွေ့မိတော့ဘူးဒါလေးပဲလိုက်တင်လေးပဲဟိုတတိလေးနဲ့ကတ်ကြည့်နေပေါ့သူ့စိတ်ကလွတ်ထွက်လာအဲ့တော့လွတ်ထွက်နေတဲ့အတွက်ခုနစိတ်ဆင်းရဲတာလည်းမရှိတော့ဘာမှကိုမရှိတော့အဲ့တော့ဒါကဟိုဘေးကနေထိုင်ကြည့်နေတဲ့လူလေးတွေသူကမှတ်နေလိုက်တာပေါ့အဲ့ဒီအချိန်မှာသူကဟိုတယောက်ယောက်ကဒီတယောက်ကလူတယောက်ကတဲ့စောစောကဒီ Latin Go ဆိုတာဦးဇင်းတို့ detachment ပေါ့နော်အဲ့တော့အာလောဘပေါ့အာလောဘပေါ့မျိုးနားလေအောင်ပြောရင်အာလောဘကိုမြဲတမ်းကျင့်နေတဲ့ပုံပေါ်ကမြဲတမ်းကျင့်မယ်ဆိုရင်တဲ့အဲ့တေဂာနေ့ကြလို့ရင်အယံချမ်းသာတယ်เนาะ the last thought moment the last moment is very pleasant if we practice letting go ပေါ့ letting go ဆိုတော့ဦးဇင်းတို့ဆွဲမနေတာပေါ့เนาะတခါလေကျတော့ကိုယ့်ရဲ့ခန္ဓာကိုယ်ကြီးဆိုရင်ကြီးဆွဲနေတာ哦အဲ့တော့ကိုယ့်ရဲ့ family ကိုယ့်ရဲ့အလုပ်နာအိမ်နာကျောင်းပေါ့เนาะနာတင်နန်းပေါ့အဲ့လိုလေအရင်ကြီးစုတ်ထားရင်သူကဟိုတခါလေကျတော့ကိုကစုတ်ကင်လို့မရတဲ့အနေအထားတွေပေါ်လာတတ်တာ။ဆောစောတေဂန်နေ့ကြတော့ဘာမှလုပ်လို့မရတော့ဘူး။ response လုပ်လို့မရဘူး။ response လုပ်ရင်လုပ်လို့ရတယ်။ဆောစောပြောတယ်လို့ပေါ့တေဂန်နေ့ all happy တည်တဲ့ပုံပို့လို့ပေါ့နော်။တပေါင်းဆွဲထားလောက်။အရင်အဲ့လိုဆွဲထားတဲ့ပုံပို့ရဲ့ဟိုအရင်ပြန်ပန်းစင်ရဲ့မှာပေါ့။အခုလိုမဟုတ်တော့ဘူးလေ။ဒါဥစဉ်တော့အခုချိန်ဆိုလို့ရှိရင်တော့ response လုပ်လို့ရတယ်။တ
တည်တဲ့ချိန်တိုင်းကိုကတတိလေးနဲ့ကပ်ပြီးတော့မှတ်နေရုံပဲဒါကဆောစောဘေးကူရီမာကြီးရဲ့ story ပေါ့နော်သူကအဲ့လိုလေးလုပ်ရင်းနဲ့သူကကံကောင်းလို့ပြန်ပြီးတော့ဟိုအသက်ရှင်ခွင့်ရလာပေါ့နော်ပြန်ကောင်းလာတာပြန်ကောင်းလာတယ်နောက်တစ်ယောက်ကြတော့အိန္ဒိယလူမျိုးတယောက်ပေါ့နော်ဟောင်ကောင်မှာနေတယ်ထင်တာပဲဥစဉ်မေ့သူ့ရဲ့ဝါမေ့သွားတယ်အာဟိုလည်းနေပြီးတော့ YouTube တွေနေပြီးတော့နားထောင်ရတာပေါ့နော်သူ့ရဲ့ live story ကိုပြန်ပြောပြတဲ့အခါမှာ तू ကကိုမဖြစ်နေကိုမဖြစ်နေပေါ့သူမေ့နေတတိမေ့နေအဲ့တော့ဘက်ကဟိုဘေးရဲ့လူတွေကတော့ तू မကြားလောက်ဦးထင်းနေပေါ့နော်ပြောကြဆိုကြတယ်ဒေါက်တာတွေလည်းပြောကြဆိုကြတယ် तू ရဲ့ဆွေမျိုးတွေလည်းပြောကြဆိုကြတယ်အကုန်ကြားနေရတာ तू ဘာပြောလဲဆိုတော့သူ့ရဲ့စိတ်နဲ့သူတော့ဝိညာဉ်လို့သုံးတာပေါ့နော်သူ့ရဲ့ဆိုးပေါ့နော်ပုံမှန်တော့စိတ်ပါပဲအဲ့တော့သူ့ရဲ့စိတ်နဲ့ခန္ဓာကိုယ်ကြီးနဲ့ကကွဲနေအဲ့တော့အပေါ်ကနေစီးကြည့်နေတယ်လို့ပဲတဲ့အဲ့တော့သူနဲ့စိတ်နဲ့ခန္ဓာကိုယ်ကြီးကကပ်နေတော့အဲ့ဒါဘာလဲဆိုတော့ယဉ်ကြီးဆွဲမနေတာခုနလက်တင်ကိုပဲเนาะလက်တင်ကိုသဘောမျိုးပဲအဲ့တော့ तू ကသူ့ရဲ့ခန္ဓာကိုယ်ကိုဟွာနေပြီးတော့အပေါ်စီးကနေကြည့်နေတယ်လို့ပေါ့เนาะအဲ့တော့ဒီခန္ဓာကိုယ်ကြီးကို तू ကဟိုအရင်ချမ်းသာနေသူစိတ်ကအဲ့ဒီခန္ဓာကိုယ်ကြီးကိုပြန်ပြီးမဝင်ခြင်းเนาะမဝင်ခြင်းသူစိတ်ကပေါ့ပါနာပေါ့အဲ့ဒီအချိန်ခဏလေးအတွင်းမှာ तू ကဟိုးအဝေးကြီးမှာရှိတယ် तू အကိုကြီး तू မိသားစု तू ကလေးသွားပြီးတော့ဘာလိုက်သေးတာသွားပြီး visit အာဘယ်လိုပြောမလဲအာသွားလဲလိုက်သေးတာပေါ့เนาะ तू စိတ်နဲ့သွားလဲလိုက်သေးတာအဲ့တော့အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့သူ့ရဲ့ယောက်ျားကသူ့ရဲ့အနာသူ့ရဲ့နာနာကပ်ပြီးတော့ပေါ့ဟောပေါ့အခြေရေပြန်လာခဲ့ပါအဲ့ဒီဘောမျိုးပေါ့နော်ဆိုတော့သူမိမကိုမိမရေအဲ့တော့ close ကိုပြန်လာခဲ့ပါပေါ့နော်နားလေးကပ်ပြီးတော့ပြောတာအဲ့ဒီမှာ attachment ဝင်သွားတာမိသားစုကိုပြန်ပြီးတော့ Twitter နဲ့စိတ်ကလေးဝင်သွားတော့ကြတော့အဲ့ဒီမှာစိတ်ကအဲ့ဒီခန္ဓာကိုယ်နဲ့ပြန်ပေါင်းသွားတယ်အဲ့ဒီဘောပေါ့ဆိုတာကတော့ကိုကဒီခန္ဓာကိုယ်ကြီးကိုဆွဲမထားရင်ခုနလက်တင်ကိုပေါ့နော်ဆွဲမထားလို့ရှိရင်ရမ်းချမ်းသာတယ်လို့ပြောတာဒါဖြစ်နိုင်တယ်ဖြစ်နိုင်တယ်ဥစဉ်တော့เนาะဥစဉ်တော့ဒုက္ခသုံးခါရောက်တယ်ဆိုတာဒီ attachment ကြောင့်ရောက်တာဟုတ်လောဘကြောင့်ရောက်တာเนาะအဲ့တော့ဆိုတာတော့ဥစဉ်တော့ဒီတရားကိုခုတည်းအထုတ်တင်နေပေါ့ဒီ mindfulness ကိုခုတည်းအထုတ်တင်နေပေါ့เนาะအဲ့တေတဲ့ခုနဒီဒုက္ခရောက်တဲ့ချိန်ကျတော့အဲ့ဒါအများကြီးထောက်ဖို့ပြုတယ်เนาะအများကြီးထောက်ဖို့ပြုတယ်ဟုတ်ပြီအဲ့တော့တေဂာနိခါကျတော့အဲ့တော့အားနေသွားပြီเนาะအားနေသွားပြီအဲ့တော့ခုန response လုပ်ဖို့မလွယ်တော့ဘူးပေါ့เนาะအဲ့လိုအချိန်မှာဆိုရင်တဲ့ဇောကလည်း၅ချိန်ပဲဇောတယ်เนาะအဲ့တော့တေဂာနိခါဆိုတော့ဥစဉ်တို့မရဏတဏ္ဍာဇောလို့ခေါ်မယ်မရဏတဏ္ဍာဇောလို့ခေါ်မယ်เนาะအဲ့တော့မရဏတဏ္ဍာဇောက၅ချိန်ပဲကြာမယ်နံပါတ်1မိမောတွေ့ဝေနေတဲ့ခါပေါ့စောစောလို့ကိုမကိုမဟာရီ patient နေပေါ့เนาะမိမောတွေ့ဝေနေတဲ့ခါတဲ့အဲ့တော့ဘလို့ခါရီလဲဆိုတော့တစ်ပင်ပေါ်နေပြီးတော့လိမ့်ကြတဲ့အခါပေါ့တိုက်ကြီးပေါ်တွေကနေပြီးတော့လိမ့်ကြတဲ့အခါပေါ့တချို့ဆိုပုံကိုယ်ကြီးရှိရမလားအပေါ်အမြင်ကြီးကနေပြီးတော့ကျိုးနဲ့တိုင်းပြီးတော့တွန့်လွတ်တာလေအဲ့ဒီမှာအောက်ကိုကြပါတော့အဲ့ဒါကိုခံစားတော့အဲ့ဒီအချိန်မှဆိုလို့ရှိရင်တော့ဇော၅ချိန်လောက်ပဲကြာမှာပေါ့ဟုတ်လားအဲ့ဒိုင်ဗင်းခေါ်ရလားဘာခေါ်အောင်ဟမ်ဟမ်မန်ကီအပန်ကင်ပန်ကင်ဂျမ်ပန်ကင်ဂျမ်ဟုတ်တော့ပန်ကင်ဂျမ်ဟင်းဂျန်တလာပေါ့နော်အဲ့လိုချိန်မှာဆိုလို့ရှင်လဲသူကအပေါ်နေကြတာဖြစ်တဲ့အတွက်ဦးဇင်းတို့မိယာဝတ္ထုအားနေတဲ့အတွက်ဦးဇင်းတို့ငါးချိန်ကြာမယ်ပေါ့နော်နောက်ရင်းနေမွန်းတဲ့အခါတဲ့အနာရောဂါပြင်းထန်နှိပ်စက်ပြီးတော့တင်ငယ်သွားနေမျောတဲ့အခါပေါ့နော်အဲ့တော့မိယာဝတ္ထုတွေအားနေတဲ့အတွက်ငါးချိန်ပဲကြာဇောငါးချိန်ပဲကြာမယ်နောက်တစ်ခုကတတိမိနေတဲ့အခါပေါ့ပုံမှန်တော့တတိမိတယ်ဆိုတော့စောစောကကော်မာဖြစ်နေတဲ့အချိန်လေးပေါ့နော်အဲ့ဒါလေးကဦးဇင်းတို့စိတ်ဝင်စားစရာတော့ကောင်းပါတယ်အဲ့တော့ကို့ဖေမေတွေကို့ရဲ့ညီကောင်မောင်နှမတွေတတိမိပြောနေလို့ရှင်မကြောက်ဘူးလို့မထင်နဲ့ပြကြားတယ်နော်ကြားတယ်နောက် brain dead ဖြစ်နေတဲ့အချိန်လေးပေါ့နော် brain dead ဖြစ်နေတဲ့အချိန်လေးအဲ့ဒါလေးကမကြောက်လို့ပြောလို့မရအောင်သွားသွားနှလုံးအောင်လှုပ်လှုပ်နေတော့ပေါ့နော်လှုပ်လှုပ်နေတော့အဲ့ဒီအချိန်မှာကိုကမကောင်းတဲ့စကားတွေဘေးကနေပြောနေဒုက္ခရောက်နိုင်တာပေါ့နော်တော့ကရောက်နေတော့ဖောက်ပြီ
ဒါ၅ချိန်ပေါ့နော်နောက်တစ်ခုကအဲ့တော့နုနယ်အရန်နုနယ်တဲ့အချိန်ပေါ့နော်ဘယ်ချိန်နေလဲဆိုတော့ပြိတ္တန်တွေနေကြိုက်ချိန်မှာဆိုရင်ရန်နုနယ်တယ်အဲ့တော့ပြိတ္တန်တွေဝီထိဆိုလို့ရှိရင်ဒါဦးဇင်းတို့ဇော၅ချိန်ပေါ့နောက်မွေးကစားအခါမွေးကစားအခါမှာလည်းရန်နုနယ်တဲ့အတွက်ဇော၅ချိန်ဖြစ်တယ်ပေါ့အဲ့တော့မွေးကစားဆိုလို့ရှိရင်အသက်မရှူလို့တော့ကြားတယ်ဟုတ်လားအသက်မရှူတဲ့သူဘာလုံးပေါ်လေးနဲ့အသက်ရှူအောင်လုပ်ပေးရတယ်ဆိုတော့နော်အဲ့တော့အဲ့ချိန်မှာဆိုရင်ဇော5ချိန်ပဲကြာမယ်ပေါ့နော်အဲ့တော့ဥစဉ်5ချိန်နော်5ချိန်ဥစဉ်တို့ဒီမှာ4မျိုးပေါ့တစ်မျိုးကတေဂာနီအချိန်နံပါတ်1ကမိမောတွေ့နေတဲ့အချိန်နံပါတ2ကတတိမေးနေတဲ့အချိန်နံပါတ4ကပရိသန္တေနေကိုင်းအချိန်နော်ဒါ5ချိန်ဖြစ်မယ်ပေါ့နောက်4ချိန်5ချိန်ဒါကတော့ခင်ဗျားတို့နည်းနည်းလေးတော့မှတ်ရမယ်ဘယ်ချိန်လဲဆိုတော့ဖျားယဟန္တာဖျားယန္တာတော့တမန်ယန္တာမဟုတ်အရှင်မမောကလန်စားတဲ့တကိုးအရာမှာတကက်ဝတိဘောမြောက်ပေါ့နော်အရန်ကျွမ်းကျင်တဲ့ယန္တာတွေပေါ့နော်အဲ့တော့သူတို့ဇံဝင်စားတဲ့အချိန်မှာဆိုလို့ရှိရင်အဲ့တော့ပိဿကနာဝီထီကအရန်မြန်နေသွားအထူးသဖြင့်တော့မြတ်စွာဘုရားဟိုတကိုးပြရီယာပြတဲ့အချိန်ပေါ့နော်မြတ်စွာဘုရားကဟိုဖျားဖြစ်ပြီးတော့ကပိလဝတ္ထုကိုပြန်လဲတဲ့အချိန်မှာဆိုရင်ဆွေမျိုးတွေကသူ့ကိုအထင်ကြီးဦးပေါ့နော်တချို့ဆွေမျိုးတွေကလာတော့လာတယ်ဒါပေမဲ့ဝမချဘူးပေါ့တန်တရားမျက်လုံးနဲ့ကြည့်တယ်ပေါ့အဲ့ဒီအချိန်မှာသူကဟိုပေါ့လူဆိုတဲ့သဘောကအထင်ကြီးမှလည်းသူကသူစကားနားထောင်တာ哦အဲ့တော့သူဘာလို့လဲဆိုတော့တကုတ်ပြားတွေကပြတဲ့အခါမှာဆိုလို့ရှိရင်သူကဒီဘက်မျက်လုံးကမီးဆိုလို့ရင်ဒီဘက်မျက်လုံးကရေပေါ့နော်အဲ့လိုသူကဟိုမီးကတိုင်းကိုမီးကိုဖန်ဆင်းဖို့အတွက်ဦးဇင်းတို့တေသောကတိုင်းဝင်စားရတယ်အဲ့တော့ဒီဘက်ကရေထွက်နေတာကိုဦးဇင်းတို့ရေထွက်တဲ့ဒီတကိုးပြားကြီးအောင်ရဖို့အတွက်ဝါယောကတိုင်းဝါယောဆိုတာလေနော်အဘောကတိုင်းကိုဝင်စားရတယ်ပေါ့နော်အဘောကတိုင်းကိုဝင်စားရတယ်အဲ့တော့သူကလူတွေကမျက်စောပြားတစ်ခုပြီးတစ်ခုဝင်စားတာပဲဒီဘက်ကတေသောကတိုင်းကိုဝင်စားပြီးဒီဘက်ကအဘောကတိုင်းကိုဝင်စားတာပေါ့နော်ဒါပေမဲ့ကြီးတဲ့လူတွေအဖို့မှာကြတော့တပြိုင်နဲ့ထွက်နေတယ်လို့ထင်းနေတာတကယ်တမ်းတပြိုင်နဲ့ထွက်နေတာမဟုတ်ဘူးတစ်ခုပြီးမှတစ်ခုဝင်စားတာပေါ့နော်အဲ့တော့အဲ့လိုဟိုတကုတ်ပြားတရားကိုပြတဲ့အခါမှာအရင်မြ мян ဆန်းဆန်းဝင်စားတာဖြစ်တဲ့အတွက်သူကဇောက၄ချိန်ပဲကြဇောက၄ချိန်ပဲအဲ့တော့ရှင်မဟာမောကလန်တို့စားတဲ့တကယ်တကိုးရှင်နေကြတော့တဲ့ဒီမှာနောက်မှာပါပါတယ်အဲ့တော့မြတ်စွာဘုရားဆိုရင်၄ချိန်နဲ့ရှင်မဟာမောကလန်စားတဲ့တဝကတွေဆိုရင်၅ချိန်စောတယ်ပေါ့နော်၅ချိန်စောတယ်ပေါ့အဲ့တော့ရှင်မဟာမောကလန်ကဦးဇင်းတို့နနောပရဏနဂါမင်းကိုစုံမဖို့ဘာလို့ ਆ လဲဆိုတော့သူ့တဲ့ကြီးတဲ့နဂါကိုနဂါတို့ဖန်ဆင်းရတယ်နော်ကိုကဟိုမကျွမ်းကျင်မှုဆိုလို့ရှင်ဟိုဘက်ကအရန်တကိုးကြီးတဲ့နဂါကြီးဆိုတော့အဲ့တော့ဒီဘက်ကကိုကဝင်စားနေတဲ့ချိန်ကိုကိုတက်သွားနိုင်တယ်အဲ့တော့ရန်ကျွမ်းကျင်တဲ့အတွက်အဲ့လိုအချိန်မှာဆိုရင်သူကမြ мян ဆန်းဆန်းဇန်တွေဝင်စားရတယ်ဇန်တွေကိုဆင်ကျင်ရတာပေါ့နော်အဲ့ဒီအချိန်မှာဆိုရင်တာမန်မရအောင်သူကရန်ကျွမ်းကျင်မှအဲ့တော့ဇောတွေကလည်းမြ мян ဆန်းဆန်းကြာမှအဲ့ဒီမှာကြာတော့နော်အဲ့တော့ဒီမှာဦးဇင်းတို့ဟိုမှာ5ချိန်ကအာနယ်လို့ပေါ့ရေဝင်ရပြောမှဆိုအာနယ်လို့ဒီမှာကြာတော့အာကြီးလို့အဲ့လိုရှိတယ်เนาะအဲ့တော့ရှင်မမောက်ကလန်စားတဲ့တကိုးရှင်နေဆိုလို့ရှင်တော့၅ချိန်စောမယ်ပေါ့เนาะ၅ချိန်စောမယ်အဲ့တော့တာမန်တကိုးဖန်ဆင်းတဲ့အချိန်မှာဆိုလို့ရှင်တော့မြ мян ဆန်းဆန်းဖန်ဆင်းစရာမလိုဘူးအဲ့တော့မလိုတဲ့အတွက်ခုနှစ်ချိန်ပဲကြပြီးခဲ့တဲ့ဘက်ကပြောခဲ့တဲ့ဦးဇင်းတို့ဒီရှင်သူလပ်စုလပန်ပေါ့เนาะစုလပန်ဟောဆိုရင်ဥပမာဆိုလို့ရှင်သူဘိညာဉ်ဝင်စားတာမဟုတ်လားဝင်စားတဲ့အခါမှာသူကဒီအဖန်ဆင်းခင်အဋ္ဌဌာန်ရတယ်ပေါ့အဲ့ဒီမှာဆိုလို့ရှိရင်အဋ္ဌဌာန်ဝီထီမဖြစ်ဘူးလားဖြစ်တယ်အဲ့ဒီမှာဆိုရင်တာမန်ချိန်ဖြစ်တဲ့အတွက်ဟိုလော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 လုံးဆရာမလို့ပေါ့အဲ့ဒီအချိန်မှာဆိုလို့ရှိရင်တော့ဦးဇင်းတို့ဇော9ချိန်ဇော9ရှိပါတယ်ပေါ့နော်ဇော9ရင်သုံးဝင်ရှိတယ်ကြံတဲ့တကြီးအရေးတကြီးဟိုဇံဝင်စားဖို့ဖြစ်လာရင်ဆိုလို့ရှိရင်မျက်စောပြဆိုရင်4ချိန်အဲ့တော့ရှင်မမောက်ကလန်စားတဲ့တကိုးချိန်လို့ဆိုရင်5ချိန်ပေါ့နော်အဲ့ဒါလေးဦးဇင်းတို့မှတ်ထားမယ်လက်ရှိဦးဇင်းတို့က9ချိန်ရယ်6ချိန်ရယ်9ချိန်6ချိန်ကတာမန်ရိုးရာချိန်ပေါ့နော်
ဟိုဘက်က5ချိန်ဆိုလို့ရှိရင်နံပါတ်1တေဂာနီရဲ့ချိန်နံပါတ်2တွေ့ဝေမိမောနေတဲ့ချိန်နံပါတ်3တတိမြင်ပြောနေတဲ့ချိန်နံပါတ်4မွေးပွားရာချိန်ပရိသတ်နဲ့နေခိုင်းအချိန်ပေါ့အယနုနယ်လို့ပေါ့နော်ဒါလေးသိထားမယ်နောက်တစ်ခုက4ချိန်5ချိန်ဆိုလို့ရှိရင်အဲ့တော့မြတ်စွာဘုရားတို့အရှင်မမောက္ကလန်စတဲ့တကိုးရှင်တွေဝေဒီဘောရှင်တွေအဲ့တော့ဒီဇန်ဘိညင်ဝင်စားတဲ့အခါမှာအဲ့တော့မြန်မြန်ဆန်းဆန်းဝင်စားတဲ့အချိန်မှာမြတ်စွာဘုရားဆိုရင်4ချိန်ရှင်မောဂလန်ဆိုရင်5ချိန်ဒါလေးမှတ်ထားပါနော်နောက်တစ်ခုခင်ဗျားတို့ကမှတ်စုရေးကြည့်တာနော်အဲကြည့်ပါကြည့်ပါကြည့်ပါရအောင်မကြည့်ပဲနဲ့ပြောမလားလို့ပုံမှန်အဲ့မှာကောင်းတဲ့ရောက်ပါအောင်နော်ကောင်းတဲ့ရောက်ပါအဲ့ဒီပြောပြီးမှကြည့်တာကောင်းမှထင်တယ်နော်ပြောပြီးမှကြည့်တာကောင်းမှ4ချိန်3ချိန်နဲ့အဲ့တော့လေးတိကျုံတုံးကျင်ဘာဖြစ်မလဲလက်ရှိဦးဇင်းတို့လေးလာပြည်တဲ့ဝီထီတွေမှာဆိုလို့ရှင်လေးကျင်တုံးကျင်စောတဲ့ဒီဘာတွေရှိတယ်ဘာတွေတော့ဘာတွေဖြစ်မလဲဟမ်ဟမ်ဥပ္ပစာရတမာတီဇောဦးဇင်းတို့ဒီဇန်နေအပိညာနေတွင်စားချိန်မှာမတ်တေဖို့တွေတွင်စားချိန်မှာဆိုရင်ဦးဇင်းတို့ဥပ္ပစာရတမာတီဇောတွေဖြစ်တယ်ပေါ့နော်ဖြစ်တဲ့အခါမှာဒန္တာပိညာပုဂ္ဂိုလ်ဆိုရင်ဦးဇင်းတို့လေးကျင်ဖြစ်မယ်နော်ခိဗဗညာပုဂ္ဂိုလ်ဆိုရင် on sorry မန္တပညာပုဂ္ဂိုလ်ဆိုရင်၄ချိန်နောက်မန္တပညာရေတိခပညာတိခပညာတိခရေဟုတ်ခိဗဟုတ်ပါတယ်ပုံမှန်တော့ဒန္တာဒန္နမန္တပညာပုဂ္ဂိုလ်ဟောပါဠိမှာဆိုရင်သုံးလို့ရတယ်ဒန္တာဒန္တဘိညာပေါ့ဒန္တဘိညာဆိုရင်သူကဉာဏ်နဲ့လေးနုဟိုထိုင်ဟိုထိုင်တော့မဟုတ်ဘူးပေါ့နှုတ်နဲ့ပုံကိုပေါ့နော်ခိတ်ပါဒန္တဆိုဦးဇင်းတို့ဟိုတုတ်တန်တခုရှိတယ်ပေါ့နော်အဲ့ဒါနဲ့သွားရောနေအဲ့တော့ဥပ္ပစာရတမာရီဇောတွေစောတဲ့အခါမှာအဲ့တော့မန္တပညာပုဂ္ဂိုလ်ဆိုရင်၄ချိန်စောမယ်တိတ်ခပညာပုဂ္ဂိုလ်ဆိုရင်၃ချိန်စောမယ်နော်၃ချိန်စောမယ်အဲ့လိုလေးတည်နေမှာပေါ့နော်ဥပ္ပစာရတမာရီဇောတို့ဒီတဲ့မန္တပညာပုဂ္ဂိုလ်ဆိုရင်၄ချိန်တိခပညာဆိုရင်၃ချိန်စောမယ်နောက်တစ်ခု2ချိန်3ချိန်ဘာဖြစ်မလဲဖို့ဇောတွေအဲ့တော့မကဝီဒီကြပြီးတဲ့အခါမှာဖို့ဇော2ချိန်ဖြစ်မယ်သို့မဟုတ်3ချိန်ဖြစ်မယ်ပေါ့အဲ့ဒီမှာကြတော့သူကကြောင်းမြန်ဖြစ်သွားတယ်အဲ့တော့မန္တပညာဆိုရင်2ချိန်ပဲဖြစ်မယ်တိခပညာဆိုရင်သုံးကြိမ်ဖြစ်မယ်အဲ့တော့ဖို့သောအများလေးကောင်းနေပေါ့နော်ဥပ္ပစာရတမာရီသောဆိုတာပြင်ဆင်တဲ့ဟာတွေပေါ့သူကတော့နည်းလေးကောင်းနေနော်ကြောင်းမြန်ပါဥပ္ပကနဲ့အဲ့တော့2ကြိမ်3ကြိမ်ပေါ့နော်မကဝီထီတို့ရဲ့အခြားမဲ့မှာဆိုရင်ဖို့သောအဲ့တော့မနပညာပုဂ္ဂိုလ်ဆိုရင်2ကြိမ်ဖြစ်မယ်တိခပညာဆိုရင်3ကြိမ်ဖြစ်မယ်နော်3ကြိမ်ဖြစ်မယ်ပြီးရင်လက်လွတ်ပြောကြည့်လို့ရမှာချက်ချင်းမရတော့ဘူးเนาะချက်ချင်းမရတော့နောက်တစ်ခု2ကြိမ်နဲ့ဘာဖြစ်မလဲနေဝတင်ညာနာတင်ညာယေနနိရောဓသမဘမလာခင်နိရောဓသမဘမဝင်စားခင်နေဝတင်ညာနာတင်ညာယေနဇန်စော2ကြိမ်เนาะနောက်တစ်ခုတစ်ကြိမ်စောတဲ့ဝီထီတွေတဲ့ဘာတွေဖြစ်မလဲအာရိကမိကဇာနာဝီထီအဘိညာဉ်ဝီထီမကဝီထီနိရောဓသမာပတ်ဝင်စားပြီးတဲ့အချိန်ဖြစ်တဲ့ဖို့သောချိန်เนาะအဲ့တော့ဦးဇင်းတို့ကြည့်အောင်အာရိကမိကဇာနာဝီထိမှာဇန်သောတစ်ချိန်ဖြစ်မယ်အဘိညာဉ်ဝီထိမှာအဘိညာဉ်သောတစ်ချိန်ဖြစ်မယ်မကဝီထိမှာမတ်သောတစ်ချိန်ဖြစ်မယ်နိရောဓသမာပတ်မှာထားတဲ့အခါဖို့သောတစ်ချိန်ဖြစ်မယ်ဒါဦးဇင်းတို့တစ်ချိန်သာသောသောဝီထိများဒါခဏမေးတယ်เนาะခဏမေးတယ်အဲ့ဒါလေးတော့မှတ်ထားမယ်တကြိမ်သာသောသောဝီထီများအကြိမ်များစွာသောသောဝီထီတဲ့ဘာလို့ဖြစ်မလဲဇာနာတမာပတ္တိဝီထီမှာဇန်သောတွေအကြိမ်များစွာဖြစ်တယ်ဖလားတမာပတ္တိဝီထီမှာဖို့သောတွေအကြိမ်များစွာဖြစ်တယ်နှစ်ခုပေါ့နော်ဇာနာတမာပတ္တိဇန်တွေအကြိမ်များစွာဖြစ်တယ်ဖလားတမာပတ္တိဖို့တွေအကြိမ်များစွာဖြစ်တယ်ပေါ့နော်ကြားလောက်ပါနော်
အဲ့ဦးဇင်းတို့ဒီမှတ်စုကိုလည်းပြန်ကြည့်ဇဝနာနိယမဆိုတာဇောအချိန်ရဲ့အတွက်ပိုင်းခြားတတ်မှတ်မှုပေါ့နော်တာမန်ရိုးရာအချိန်ဆိုရင်ဇမနာ20ပါနော်တာမန်ရိုးရာအချိန်ဆိုရင်9ချိန်6ချိန်9ချိန်တော့အများစုဖြစ်မယ်ဒီခါလေးကျတော့လည်း6ချိန်ဖြစ်တတ်တယ်အဲ့တော့ဒီမှာ9ချိန်ဖြစ်တဲ့ဟာတွေကိုကြည့်တဲ့အခါမှာ4ခုတွေ့တယ်ပေါ့နော်ပထမ3ခုကမိယဝတ္ထုအာနယ်လို့တေဂာနိခါမှာမိယဝတ္ထုအာနယ်တယ်မိမောတွေ့ဝင်နေတဲ့အခါမှာမိယဝတ္ထုအာနယ်တယ်တတိမေမျောနေတဲ့အခါမှာမိယဝတ္ထုအာနယ်တယ်နောက်ဆုံးတစ်ခုကတော့အလွန်နုနယ်လို့နော်အလွန်နုနယ်လို့ပရိသတ်နေတဲ့အခါရဲ့မွေးပွားစားအခါရဲ့ပေါ့နော်အဲ့ဒီ4မျိုးဆိုလို့ရှိရင်ဦးဇင်းတို့9ချိန်ပဲဖြစ်မယ်အဲ့တော့4ချိန်3ချိန်ကြတော့ဖျားရမ်းတာအရှင်မမောက်လန်စားတဲ့တကုတ်ရှင်ဝတိဘောရှင်နေတကုတ်ပြတိယာပြတဲ့အခါမှာဇိုင်းကားတွေကိုမြ мян ဆန်းဆန်းဝင်စားရတာဖြစ်တဲ့အတွက်မြတ်စွာဘုရားဆိုရင်၄ချိန်အရှင်မမောက်လန်စားတဲ့ရန်နာရဲ့ပုံကိုကြီးတွေဆိုရင်၅ချိန်ပေါ့နော်အဲ့တော့တာမန်ဝင်စားတဲ့အချိန်မှာဆိုရင်တော့9ချိန်ဖြစ်နိုင်ပါတယ်နောက်၄ချိန်၃ချိန်လို့ပြောတဲ့အခါမှာအဲ့တော့ဦးဇင်းတို့မကဝီတိစားတဲ့ဇာနာဝီတိစားတဲ့ရှေ့မှာဥပ္ပစရသမารီဇောတွေစောပါရင်အဲ့တော့မနပညာပုဂ္ဂိုလ်ဆိုရင်၄ချိန်စောမယ်တိခပညာဆိုရင်၃ချိန်စောမယ်အဲ့တော့မကဝီတိရဲ့အဆုံးမှာမဝီမရဲ့နောက်မှာအဲ့တော့မန္တပညာပုဂ္ဂိုလ်ဆိုရင်ဖိုဇော၂ချိန်တိခပညာဆိုရင်ဖိုဇော၃ချိန်နောက်၂ချိန်ဏိရောဓမကနေထဏိရောဓမဝင်စားခင်ပေါ့နော်အဲ့တော့နေဝတင်ညာနာတင်ညာနာဇောသော2ချိန်ဖြစ်မယ်ဒီချိန်မဲ့စောတဲ့ဇောတွေကိုပြောတဲ့အခါမှာအာရိကမိကဇာနာဝီထိမှာဇံဇော2ချိန်ဖြစ်မယ်ဘိညာဉ်ဝီထိမှာဘိညာဉ်ဇော2ချိန်ဖြစ်မယ်မခဝီထိမှာမဇော2ချိန်ဖြစ်မယ်နေဝတင်ညာနာတင်ညာရဲ့ဏိရောဓမပမထတဲ့အခါမှာဖူဇော2ချိန်ဖြစ်မယ်ပေါ့နော်ဇံချိန်များစွာဖြစ်တာနှစ်ခုပဲရှိတယ်ဒါနာသမပတိဝီထိရဲ့ပလသမပတိဝီထိရဲ့အဲ့ဒါကိုဦးဇင်းတို့ဇဝနာနိယမလို့ခေါ်မယ်နော်ဒါလည်းဦးဇင်းတို့မေ့တတ်ပါတယ်ခဏတော့မေ့တတ်ပါတယ်ဒါလေးရဦးဇင်းတို့တိတ်ရန်ကြီးတော့ခတ်တာတော့မဟုတ်ပါဘူးနော်ဦးဇင်းတို့ဒီဝီထိတွေကိုသိလို့ရှိရင်ဒါဦးဇင်းတို့ပြန်ပြီးတော့ကော့ကိုပြန်ပြီးတော့စဉ်းစားလို့ရတယ်ဥပမာဖြင့်ဇောတစ်ချိန်မဲ့ကြားတဲ့ဝီထိဆိုလို့ရှိရင်ကိုက၄ခုမရရင်အနည်းဆုံး၃ခုတော့ရအောင်လုပ်အောင်နော်တစ်မှတ်လောက်တော့ရှော့ခံပါပါဟုတ်လားအဲ့လိုမျိုးပေါ့အခုကပြန်စဉ်းစားလို့ရတယ်အဲ့တော့ဝီထိရဲ့သဘာဝလေးတွေကိုနားလည်အောင်လုပ်ထားပါတော့နားလည်အောင်လုပ်ထားကဲအဲ့ဒါဦးဇင်းတို့လက်လွတ်ပြောကြည့်လက်လွတ်ပြောကြည့်အောင်စဉ်းစားတတ်အောင်လို့မဟုတ်ရင်ခင်ဗျားတို့စောင့်ကြည့်တဲ့ကြည့်ပြီးမေ့စဉ်းစားတတ်အောင်လို့နော်အဲ့တော့ပဂတိယူရချင်းဆိုရင်ဘယ်နှချိန်ကြမလဲဟုတ်ပြီ9ချိန်ကြတာတွေကိုပြောတဲ့အခါမှာနံပါတ်1တေဂာနိရဲ့ချိန်နံပါတ်2မိမောတွေ့ဝင်နေတဲ့အချိန်နံပါတ်3တတိမေလျောနေတဲ့အချိန်နံပါတ်4ပရိသတ်နေနေတဲ့အချိန်မွေးပွားရာအချိန်ဒါက5ချိန်ပေါ့5ချိန်4ချိန်အဲဆိုရင်တကောပြာတိဟာပြတဲ့အချိန်မှာမြတ်စွာဘုရားတို့ဖျားယန်းနာတို့ဇန်အင်္ဂါတွေဝင်စားတဲ့အချိန်ဇန်နေဟိုဆင်ကျင်တဲ့အချိန်เนาะအဲ့ဒီမှာဇောတွေက5ချိန်သို့မဟုတ်4ချိန်ပေါ့နောက်တစ်ခုက၄ချိန်၃ချိန်ဆိုရင်ဥပ္ပစာရတမာရီဇောမန္တပညာဘုဂ်ဆိုရင်၄ချိန်တိခပညာဆိုရင်၃ချိန်ဟုတ်ပြီ၂ချိန်၃ချိန်မချိန်၃ချိန်ဟာမရဲ့နောက်မှာဖြစ်တဲ့ဖို့ဇော၂ချိန်သို့မဟုတ်၃ချိန်မန္တပညာဆိုရင်၂ချိန်၂ချိန်တိခပညာဆိုရင်၃ချိန်ဟုတ်ပြီနောက်၂ချိန်ပဲဖြစ်တဲ့ဟာ၄နိရောဓသမဘဝင်စားခင်ဖြစ်တဲ့နေဝတင်ညာနာတင်ညာနာဇံသော2ချိန်နောက်တစ်ခုကဒီချိန်မဲ့ဖြစ်တဲ့ဝီထိတွေဟာအာရိကမိကဇာနာဝီထိမှာဇံ2ချိန်အဘိညာဉ်ဝီထိမှာအဘိညာဉ်ဇော2ချိန်မကဝီထိမှာမဇော2ချိန်နိရောဓသမဘဝမှာထားတဲ့အခါပုဇော2ချိန်လေးခုရအချိန်များစွာဖြစ်တဲ့ဝီထိတွေဟာဇာနာတမပတ္တိဝီထိမှာဇန်နေအကျိမ်းများစွာဖြစ်တယ်ဖလားတမပတ္တိဝီထိမှာဖို့သောလေအကျိမ်းများစွာဖြစ်တယ်เนาะအဲ့လိုလေးရအောင်လုပ်တာပေါ့เนาะအဲ့လိုလေးရအောင်လုပ်တာက
အဲ့လိုရအောင်လုပ်ပြီးတော့မိကုံးလေးတွေဦးဇင်းတို့ကကြည်ကြမယ်မိကုံးလေးတွေမကြည်ခင်ဒီတဘောလေးတွေနားလဲအောင်တော့လှုပ်ထားမယ်နော်မိကုံးနဲ့ပါမမို့ပြိုပြောထားတာပြီးမရှိတဲ့ဘက်နေမှာဆိုလို့နော်အဲ့တော့ဒီဂျိန်စောတဲ့ဇောတွေက၄မျိုးရှိတာမို့လား၄မျိုးရှိတယ်နံပါတ်1မဟာကုတ်ဇောတွေပထမကရာဂါသာဆိုလို့ရှိရင်တဲ့ဒီဂျိန်ပဲကြဇန်ရဲ့ဒီဂျိန်ပဲကြတယ်ဘာကြောင့်လဲဆိုတော့တော့မွေးဖွားကားစားကလေးလိုပဲတဲ့ရမ်းအင်အားနေတာပေါ့နော်အဲ့တော့မွေးဖွားကားစားကလေးလေးကိုဒီမှာကျမ်းမော်ပြစ်ချလိုက်ထားနိုင်လားပြထားနိုင်မှာတော့ပြန်နှုတ်နေတာပေါ့နော်အဲ့ဒီဘောမျိုးပဲဟိုမှာတော့ဥစဉ်ဥမာပေးတာကအချိန်နဲ့ပြေးသွားတဲ့ပုံကိုကဒီဘယ်လိုပြောမလဲကံမာကြီးနဲ့ရောက်တဲ့အခါမှာအချိန်မနေနိုင်တော့အောက်ကျသွားတာပေါ့နော်အဲ့ဒါပိုကောင်းပါတယ်အဲ့တော့အင်အားနေလို့ပေါ့နော်အဲ့တော့ဒီချိန်မဲဖြစ်တယ်နောက်တစ်ခုဘိညင်ဇောတွေကဘိညင်တစ်ချက်ကြယုံနဲ့အကုန်လုပ်လို့ရနော်သူဟိုဘက်ကသူကကုံပြင်ဆင်ပြီးသားကိုပြင်ဆင်မှုကအရန်အားကောင်းတဲ့အတွက်ဒီချိန်ကြတာနဲ့ဂျုံနဲ့ကုန်ပြီလားနော်နောက်တစ်ခုမက်ကဝီတီမှာကြတော့သူမက်ဆိတ်တွေကသူကဝရဇိန်လက်နဲ့မိုးချိုးဆက်လို့ပဲတဲ့ဒီချိန်နဲ့ပြစ်လိုက်တာနဲ့သူကဥစဉ်လို့လက်ရှိဥမာဆိုလို့ရှင်တော့နျူကလ িয়ার လက်နဲ့လို့ပဲပေါ့ဒီလေလည်းတက်လာရင်အကုန်ပြကြပေါ့နော်အဲ့ဒီပုံစံမျိုးပဲအဲ့တော့ message တစ်ချိန်ဖြစ်လိုက်တာနဲ့ကိလေသာတွေတစ်ချက်တည်းအပီးပယ်ပြီးသားဖြစ်သွားတယ်နှစ်ချိန်ဖြစ်စရာမလိုဘူးပေါ့နော်အဲ့ဒီဥမာလေးမှတ်ထားပေါ့ဝရဇိန်လက်နဲ့မိုးချိုးဆက်ကဲ့သို့ဆံရကိလေသာတို့ကိုတစ်ချက်တည်းအပီးပယ်နိုင်တယ်ပေါ့နော်အပီးပယ်နိုင်တယ်နောက်တစ်ခုအော်ဒါမေးခွန်းလာပြီမေးခွန်းလာပြီတန်းလာတာပဲနော်မက်ဆိတ်ပေါ်ညာတဖွားဖွားဟူသောစကားမှန်မှန်မှန်တဲ့အဘိဓမ္မာအမည်ဖြင့်ရှင်းပြ၍တဲ့ကဲမှန်လားမက်ဆိတ်ပေါ်ညာတဖွားဖွားတဲ့မှန်လားဘာကြောင့်လဲဒီချိန်မဲ့ဖြစ်လို့အကြောင်းပြဘာကြောင့်လဲမက်ဆိတ်တွေကဝရဇိန်လက်နဲ့မိုးချိုးဆက်လို့ပဲအင်အားကြီးတယ်အဲ့တော့မက်ဆိတ်ဒီချိန်ဖြစ်လိုက်တာနဲ့ကိလေသာတွေအကုန်ပျောက်သွားတယ်ပေါ့နော်အဲ့ဒါကြောင့်မလို့ပေါ့နောက်တစ်ခုကဒီချိန်တစ်ခါသာစောနိုင်တော်သောများကိုရေးသားပြပါနံပါတ်1ပါရိဂံမီကဇာနာဝီတိမာဇန်သောတချိန်ဘိညာဝီတိမာအဘိညာသောတချိန်မကဝီတိမာမဇောတချိန်និဒရသမပကဏီထားတဲ့ချိန်ဖို့သောတချိန်ဟုတ်ပြီနော်ကဲဒါဆိုရတော့ဆက်မှတ်မယ်ငါတို့နော်ဒါပေတော့မေးရတယ်နှစ်နှစ်မေးတာဗျာနော်2003မေကွန်ပထမပိုင်းเนาะကဲဖြည့်ကြည့်အောင်မက်ဆိတ်ပေါ်ညာတဖွားဖွားဟိုတော်စကားမှန်ပါတဲ့အကြောင်းကမက်ဆိတ်တို့မိတီတဲ့ဝရဇိန်မိုးချိုးပမာအလွန်တရာအရှိန်ပြင်းထန်တဲ့ဝရဇိတို့ပမာတရားမျိုးဖြစ်သဖြင့်တဲ့ဆံရကိလေသာတို့ကိုအကျဉ်းချင်းပြဖြစ်ရမလို့တစ်ချိန်တည်းနဲ့ပြဖြစ်နိုင်တော့ကြောင်းပေါ့เนาะအကြောင်းပြချက်ဒါဆရာမကြီးเนาะအမကြီးဖြေတဲ့ဟာပေါ့ဒီချိန်တန်စောသောဇောတွေကနံပါတ်1အာရိကမိကဇာနာဝီထိနံပါတ်2နံပါတ်3နံပါတ်4ကျော်တော်လေးအနေဒီနေ့ဟိုမှာဘုဒ္ဓစ်ဖယ်လို့ရှင်မှာနှစ်နာရီဒီနေ့စိန်လွန်သွားပေါ့မိကုန်းကြီးရမ်းပြီးတော့နှစ်နာရီကြာသွားဟိုကနေလာအဲ့ဘက်ကနေဝက်ဆိုတော့တော်လေးကလမတီဘက်ထင်တယ်တော့ကြောက်ကားစီးလာမကြောက်10မိနစ်လောက်ဒီတန်တလာနေလေးတော့အထက်ရောက်နေလေးတော့အထက်ရောက်အဲ့တော့ဒီချိန်စောတဲ့ဇောတွေက5ခု4ခုပေါ့နော်4ခုနော်ဒါထားလိုက်တော့ဟုတ်ပြီနောက်တစ်ခုသာဦးဇင်းတို့2009ခုနှစ်ကမေကွန်မှာဒုတိယပိုင်းမေးခဲ့တယ်ပေါ့နော်ပြောချင်တာကတော့အမေးများတယ်ပေါ့နော်အမေးများတယ်နောက်တစ်ခုမတ်ပေါ့ဖို့ဝင်နိဗ္ဗာန်မြင်ဟူသောဆိုးစကားမှန်မမှန်တဲ့ရှင်းလင်းပြပါတဲ့မတ်ပေါ့ဖို့ဝင်နိဗ္ဗာန်မြင်မှန်လားမှန်တယ်ဟုတ်ပါပြီညာမှန်တယ်ဆိုတော့ဘာကြောင့်မှန်တာလဲမကဝီတိမှာမတ်တစ်ကြိမ်ဖြစ်ပြီးဖို့သောနှစ်ကြိမ်ဖြစ်တဲ့ဖို့ပြလိုက်တာ ਨੇ နိဗ္ဗာန်ကိုမြင်တယ်ပေါ့နိဗ္ဗာန်ကိုအောင်ပြတာအောင်မကဖလ
မာရမဏဘူတံတဲ့နောက်ဟိုရုပ်ပိုင်းကြိုင်ငါတို့သင်ရမယ်အဲ့တော့နိဗ္ဗာန်ဆိုတာမတရားဖို့တရားတို့ရဲ့အာယုံဖြစ်တယ်ခင်ဗျားတို့ပြောကြမလို့ပါဘူးဟိုပကိမ့်ပိုင်းတော့သင်ခဲ့တယ်လေအဲ့တော့နိဗ္ဗာန်ကိုအေကံအောင်ယူတာဘာတွေလဲဘယ်နှစိတ်ဘာတွေလဲဟမ်လောကုတ္တရာစိတ်ရှင်းပါနော်တော်သေးတာပေါ့တယောက်ပါလို့လောကုတ္တရာစိတ်ရှင်းပါကနိဗ္ဗာန်ကိုအေကံအောင်ယူတာကျန်တဲ့စိတ်တွေနဲ့လည်းအောင်ပြုလို့တော့ရတယ်ဒါမဲ့တော့မတရားဖို့တရားတွေက तू ကတော့လုံးဝဘူး तू ကနိဗ္ဗာန်မအောင်ပြုတာကျန်တာတွေအောင်ပြုပေါ့နော်အဲဒါကြောင့်မို့ဆိုမတရားဖို့တရားတွေရဲ့အာယုံဆိုတာအဲ့တော့မတ်ပေါက်လိုက်တာနဲ့နိဗ္ဗာန်မြင်ပြီးသားပဲဖို့ပေါက်လိုက်တာနဲ့နိဗ္ဗာန်မြင်ပြီးသားပေါ့နော်မှန်ပါတယ်အဲ့တော့ရှင်းလင်းဖြစ်သွားမယ်ဆိုရင်တဲ့မကဝိထိမှာမဇောတစ်ကြိမ်ကြာပြီးတည်နေဖို့ဇောနှစ်ကြိမ်သုံးမုံသုံးကြိမ်သတိုင်းဖြစ်တယ်တဲ့အဲ့တော့မပေါဖို့ဝင်ရေးတဲ့ထိုမတ်ဇောဖို့ဇောတို့ဒီနိဗ္ဗာန်ကိုအောင်သူသောကြောင့်ဒီစကားမှတ်ပါတယ်ဗောနော်မှတ်ပါတယ်ဒါတော့ဦးဇင်းတို့အတိပ္ပယ်လေးနဲ့ဖြေဖို့ရှိတာဗောနော်အဲ့ဦးဇင်းတို့ဟိုမေကုံးလေးတွေကတော့အမျိုးမျိုးလာမှာပေါ့ကိုကတော့ဆာရထားလို့ရင်တော့ရပါတယ်နော်ရပါတယ်ကာမဇောနော်အပနာသောသောဘုံနဲ့ဟိုနောက်ပြန်လှမ်းပါเนาะနောက်ပြန်လှမ်းဆင်ပြေသွားပြီเนาะသောသောဇဝနနိယမဒီလောက်ပါနေเนาะကာမဇောနောအပနာသောသောဘုံအဲ့တော့ကာမဇောနောအပနာသောဘုံဆိုတော့အပနာသောရဲ့ရှေ့မှာဘာတွေရှိလဲအပ္ပနာသောဆိုတာဇန်နေမတ်တွေဖူတွေပေါ့အဲ့ဒီအရှိမဘာတွေရှိလဲဥပ္ပစာရသမာဓိသောရှိမယ်အဲ့တော့မန္တပညာဆိုလို့ရှိရင်၄ကြိမ်သောမယ်တိခ္ခပညာဆိုရင်၃ကြိမ်သောမယ်အဲ့တော့ဒီဥပ္ပစာရသမာဓိသောဆိုတာဘာကိုပြောတာလဲဘယ်စိတ်တွေကိုပြောတာလဲမာကုသောညာနာတံပြုတ်စိတ်၄ပါမာဂရိယညာနာတံပြုတ်စိတ်၄ပါဒီရှင်းပါ့ကိုပြောတာเนาะအဲ့တော့မာကုသိုလ်ညာနာတံပြုတ်စိတ်၄ပါအဲ့ဒီထဲမှာမာကုသိုလ်ညာနာတံပြုတ်စိတ်၄ပါထဲမှာဥပိ္ခာပဏဘာပါလဲသောမနတ2ပါမာဂရိယညာနာတံပြုတ်စိတ်၄ပါထဲမှာသောမနတ2ပါဥပိ္ခာ2ပါဒီလောက်လေးသိထားမှာเนาะကုသိုလ်ကရိယာပေါ့အဲ့တော့ကာမဇောလို့ဆိုတဲ့အခါမှာအဲ့ဥပ္ပစာရသမารီသော၈ပါးကိုပြောတာเนาะ။နောက်အပ္ပနာသောသောဘုံ ਨੇ အဲ့တော့အဓိကကတော့ကာမသောနဲ့အပ္ပနာသောနဲ့ပြန်ကြိုက်တာပေါ့เนาะ။ပြန်ကြိုက်တာပြန်ချိန်တာပေါ့။ဦးဇင်းတို့ကဟိုတိုင်းကိုနေနေပြောဆိုရင်ဘောင်းချိန်နေပေါ့เนาะ။ဘောင်းချိန်တာပေါ့เนาะ။ဘယ်လန့်ဖြစ်အောင်။ကာမသောနောက်အပ္ပနာသောသောဘုံနံပါတ်၁ကာမသောဖြစ်တဲ့မဟာကုသိုလ်မဟာကရိယာညာနာတံပြုတ်၈ပါးနောက်မှာတဲ့။အပ္ပနာဇောတွေအပ္ပနာဇောလို့ဆိုတဲ့ကမ58ပါးပေါ့ဇောရမှာတဲ့ဥပရိသ4မျိုးကြိုသိထားရမယ်ပေါ့နော်အပ္ပနာဇော58ပါးရှိမယ်အပ္ပနာဇော58ပါးဘာတွေလဲပေါ့နည်းလေးပြောကြည့်ရမလားမဟာကုတ်ကုသိုလ်5ပါးမဟာကုတ်ကရိယာ5ပါးလောကုတ္တရာစိတ်အခြေချက်လိုက်ဘယ်လောက်လဲ40ဟိုဘက်က18ပါးရေဒီဘက်က40ပေါ့နော်ပါလေဝိနာခွဲလေးတွေရသေးလားညတို့ဒီနေ့တော့ဒုက္ခတော်တော်ပေးတယ်လားညစီတဲ့ကနားတကယ်ကြည့်အဲ့တော့မဟာကုတ်ကုသိုလ်5ပါပေါ့နော်ကုသိုလ်5ပါမှာ तू ကမဟာကုတ်ကုသိုလ်5ပါကအရူပဝဲအရူပဝဲစရစိတ်5ပါမလားတဝတ္တကုသိုလ်5ပါးအရူပကုသိုလ်4ပါးအဲ့ဒီထဲမှာ5ပါးထဲမှာကုသိုလ်5ပါးထဲမှာသောမနတ္တဘယ်နှပါးပါမလဲ4ပါးပထမဇန်နေသောရဇန်တီကသောမနတ္တအဲ့တော့ပြင်စမဥပိ္ခာဘယ်လောက်ဖြစ်မလဲ5ပါး5ပါး4ပါးနဲ့5ပါးဒါလို့မြင်အောင်ကြည့်တာเนาะအဲ့တော့ပထမဇန်ဒုပါဒရပထမဇန်နေသောရဇန်တီကသောမနတ္တเนาะဒုပါဝဒရပြင်စမဇံရေဟိုဘက်ကအရူပ၄ပါးရေကဥပိ္ခာပေါ့အဲ့တော့၄ပါး၅ပါး
အဲ့တော့မဟာကုတ်ကရိယာလည်းအတူတူပဲ၄ပါ၅ပါအဲ့တော့နှစ်ခုပေါင်းလိုက်တော့ကြတော့မဟာကုတ်တောမနတာ၈ပါမဟာကုတ်ဥပိ္ခာ၁၀ပါဒါလေးသိထားမယ်နောက်တစ်ခုက local translate ၈ပါကိုဝိနာခွဲလိုက်တဲ့အခါမှာဦးဇင်းတို့ဥပိ္ခာဘယ်နှပါတော့၈ပါဥပိ္ခာ၈ပါကျန်တာတွေကတောမနတာအဲ့တော့40ရဲ့8ပါနှုတ်လိုက်တော့ဘယ်တော့ကျန်လဲ32အဲ့တော့32ကတောမနတာဟိုဘက်ကတောမနတာဘယ်နှပါလုံး8ပါ8ပါနဲ့32နဲ့ပေါင်းတော့40နော်ဟိုဘက်က10ပါနဲ့ဒီဘက်က8ပါနဲ့ပေါင်းတော့18ပါအဲ့လိုနားလည်ရမယ်နော်အဲ့လိုနားလည်ရမယ်နောက်တစ်ခုကကုသိုလ်မဟာကုသိုလ်ဘယ်နှပါလဲ6ပါမဂ္ဂကုသို6ပါလောကုတ္တရာကုသို့ဘယ်လောက်လဲ20အဲ့တော့20ဆိုတော့ဟိုဘက်ကအာ6ပါနဲ့20နဲ့ပေါင်းတော့29ပါမဂ္ဂကရိယာ6ပါလောကုတ္တရာကရိယာ28ပါရှိလားမရှိဘူးမဂ္ဂဝိဘက်ပဲရှိတယ်เนาะအဲ့တော့မဂ္ဂဝိဘက်ပဲရှိတယ်အဲ့လေဦးသိနေမျက်စိမလဲသေးနဲ့ပေါ့အဲ့တော့တောမနတဆိုရင်အဲ့တော့အပ္ပနာတောမနတက40ရှိမယ်ဥပိ္ခာက18ပါပေါ့နော်အဲ့တော့ဥစဉ်ကုသိုလ်နဲ့ပြောမယ်ဆိုရင်အပ္ပနာကုသိုလ်22မှာ9ပါရှိမယ်ကရိယာက9ပါပဲရှိမယ်အဲ့တော့ဝိပက်က4က20အဲ့လိုလေးတည်ထားမယ်နော်ဟုတ်ပြီဒါဆိုရင်အဲ့တော့ဒီမှာအကျံပြင်းကအဲ့တော့ဥပ္ပစာရတမာရီဇော8ပါရဲ့နောက်မှာအဲ့တော့အပ္ပနာဇော58ပါလိုက်တယ်8ပါလိုက်တဲ့အခါမှာနံပါတ်1ဥပရိသ4မျိုးရှိမယ်နံပါတ်1ပေါ့တောမနတနောက်တောမနတပဲလိုက်တောမနတဟောဥပ္ပစာရတမာရီဇောကတောမနတဆိုရင်ဒီဘက်ကမှလည်းတောမနတပေါ့နော်တောမနတအဲ့တော့ဟိုဘက်ကဥပ္ပစာရတမာရီဇောတောမနတဘယ်နှပါတော့4ပါနော်4ပါအဲ့တော့ဒီဘက်ကအပ္ပနာတောမနတကစောစောပြောပြပြီးတော့လဲ40အဲ့တော့၄ပါးရဲ့နောက်မှာ40လိုက်တယ်နံပါတ်1နော်ဒါနံပါတ်ဥပိ္ပဒနံပါတ်2ကကာမဇောဥပိ္ခာနောက်မှာအပ္ပနာဇောဥပိ္ခာလိုက်တယ်အဲ့တော့ဥပ္ပစာရတမာရီဇောကာမဇောဘယ်နှပါလဲဟိုဥပိ္ခာဘယ်နှပါလဲ4ပါအဲ့4ပါးရဲ့နောက်မှာဒီဘက်ကအပ္ပနာဇောကလည်းဥပိ္ခာပဲလိုက်တယ်ဥပိ္ခာဘယ်လောက်လဲ18ပါနော်18ပါဟုတ်ပြီဒီနှစ်ခုရှင်းတယ်နော်သောမနတရဲ့နောက်မှာသောမနတကာမဇောကာမဥပ္ပစာရတမာရီဇော4ပါးရဲ့သောမနတ4ပါးရဲ့နောက်မှာဒီဘက်ကအပ္ပနာသောမနတ40လိုက်ဟာဒီဘက်ကကာမဇောတို့မဟုတ်ဥပ္ပစာရတမာရီဇောဥပိ္ခာ4ပါးရဲ့နောက်မှာဒီဘက်ကအပ္ပနာဥပိ္ခာ18ပါလိုက်နောက်တစ်ခုကုသိုလ်စိတ်နောက်မှာတဲ့ကုသိုလ်ရေနောက်တစ်ခုကအောက်ဖို့သုံးပါရေကုသိုလ်ရေပါရေအောက်ဖို့သုံးပါရေအဲ့တော့လိုက်မယ်ပေါ့အဲ့တော့ဦးဇင်းတို့ကဟိုဘက်ကဥပ္ပစာရတမာရီဇောထဲမှာကုသိုလ်ဘယ်နှပါလဲ4ပါကုသိုလ်ဘယ်လားလဲ4ပါလေမျက်စိလဲကုန်လားမသိပါဘူးဟို8ပါပဲရှိရလေ8ပါတဲ့ကုသိုလ်ဆိုဘယ်နှပါလဲ4ပါအဲ့တော့ဥပ္ပစာရတမာရီဇောထဲမှာကုသိုလ်၄ပါးဆိုလို့ရှိရင်အဲ့၄ပါးရဲ့နောက်မှာဒီဘက်မှာကုသိုလ် plus ဖို့ဇောအောက်ဖို့၃ပါးပေါ့နော်ကုသိုလ် plus အောက်ဖို့၃ပါးဆိုတော့အဲ့တော့မဂ္ဂကုသိုလ်ဘယ်လောက်လဲမဂ္ဂကုသိုလ်၉ပါးမဂ္ဂကုသိုလ်၉ပါးအဲ့တော့လောကုတ္တရာကုသိုလ်ဘယ်နှပါးလဲ20 29ပါးရှိသွားပြီဒါအပြင်သူကအောက်ဖို့၃ပါးဆိုတော့အောက်ဖို့၃ပါးဆိုတော့ဖို့စိတ်အောက်ဖို့ဖို့စိတ်တစ်ခုမှဆိုရင်အကျယ်ချက်လိုက်မလောက်လဲ5ပါအဲ့တော့အောက်ဖို့တော့မှဆိုတော့15ပါပေါ့15ပါရေဟိုဘက်က29ရေပေါင်းတော့40နဲ့မှ4ပါနော်44ပါဟုတ်တဲ့နာပဲနော်အဲ့တော့ကုသိုလ်စိတ်ရဲ့နောက်မှာကုသိုလ် plus အောက်ဖို့3ပါပေါ့နောက်တစ်ခုကကရိယာစိတ်ရဲ့နောက်မှာဆိုရင်ကရိယာ plus ရတ္တပုစိတ်အဲ့တော့ဒီမှာဆိုလို့ရှိရင်ဥပ္ပစာရတမာရီဇော8ပါးထဲမှာကရိယာစိတ်ကဘယ်လောက်လဲ4ပါအ
အဲ့ဒီ၄ပါးရဲ့နောက်မှာအပ္ပနာလည်းကရိယာဖြစ်ရမယ်နောက်တစ်ခုကရတ္ထပုစိဖြစ်ရမယ်ဆိုတော့မဂ္ဂုတ်ကရိယာဘယ်လောက်လဲလောကုတ္တရာကရိယာမရှိပါနော်မရှိဘူးအဲ့တော့ဒီမှာရတ္ထပုစိကဘယ်နှပါးရှိလဲ၅ပါး၅ပါးနဲ့၉ပါးနဲ့ပေါင်းတော့14ပါးအဲ့လိုသိနေမယ်နော်အဲ့လိုသိနေရမယ်ရပြီလားအဲ့တော့တောမနတရဲ့နောက်မှာတောမနတဆိုတော့တောမနတ၄ပါးရှိမယ်ကာမသောတောမနတ၄ပါးရှိမယ်အပ္ပနာတောမနတက40နော်၄ပါးရဲ့နောက်မှာ40လိုက်မယ်အဲ့တော့ဥပိ္ခာနောက်မှာဥပိ္ခာဆိုတော့ကာမသောဥပိ္ခာက၄ပါးရှိမယ်ဒီဘက်ကဥပိ္ခာက18ပါးမကုသိုလ်နောက်မှာကုသိုလ်ပလက်အောက်ဖို့သုံးပါပေါ့အဲ့တော့ကုသိုလ်စိတ်က၄ပါးပဲရှိမယ်အဲ့ဒီနောက်မှာမဂ္ဂကုသိုလ်၉ပါးရဲ့အောက်ဖို့စိတ်15ပါးရဲ့ပေါ့နော်အဲ့တော့15ပါးရဲ့ဆိုတော့ဘယ်လောက်လဲ14ပါးပေါ့နော်ဟမ်အာကုသိုလ် sorry ကုသိုလ်ကမဂ္ဂကုသိုလ်က၉ပါးလောကုတ္တရာကုသိုလ်က20 29ပါးနောက်အောက်ဖို့သုံးပါး15ပါးရဲ့ပေါင်းတော့44ပါးနောက်ကရိယာစိတ်4ပါးရဲ့နောက်မှာကရိယာမဂ္ဂကရိယာ9ပါးလက်တဘောစိတ်က5ပါးရဲ့ပေါင်းတော့14ပါးပေါ့နော်အဲ့လိုလေးသိနေရမယ်ဒါနည်းလေးရှုပ်တယ်နော်နည်းလေးရှုပ်တယ်ခင်ဗျားတို့ဟိုခုရဲနားလည်အောင်လုပ်တာမဟုတ်ရင်ကိုမျက်စိတွေလဲပြီးတော့ကိုမျက်ရက်ခတ်သမားနော်အဲ့တော့အဓိပ္ပာယ်လေးနဲ့မှတ်လို့ရှင်ဒီဥပရိသ4ပါးကိုတော့လုံးဝကြည့်အောင်မှတ်ထားမယ်နော်အကုန်ရောတော့မှာအကုန်ရောတော့မှာဒါရကုသိုလ်ဥပိ္ခာတောမနတာဒါတွေကုန်ရောတော့မှာဆိုတော့မျက်စိလည်းမှာစိုးလို့เนาะဒီဥပိ္ပဒ4ပါးဟိုသာတိထားရင်ခင်ဗျားတို့ဘာမှမခက်ဘူးเนาะလွတ်လွတ်ကျက်เสียလည်းမလို့ဒီဥပိ္ပဒ4ပါးကိုကြည့်ပြီးတော့ gain ပြီးတော့มาစဉ်းစားအဲ့တော့ဒီဥပိ္ပဒ4ပါးကို gain ထားမယ်အဲ့တော့ကာမဇောဥပန္နရတမာရီဇော10ပါးဆိုဘာလဲတိနေရမယ်နောက်အပ္ပနာဇော5010ပါးဆိုတော့လည်းတိနေရမယ်ဒါဆိုရင်ရပြီเนาะအဲ့ဒါဆိုရင်ရပြီဒီ10ပါးဒီဥပရိသ4ပါးကိုတော့ကင်ထားလိုက်เนาะကင်ထားလိုက်ကဲသွားမယ်ကဲရိုက်ရမဆုကကြိုပို့ထားမလားကြိုပို့ထားတော့မဖြစ်ဘူးနားတော့သွားစာဆိုမတိမှဘာဟုတ်လားဟုတ်เนาะတိနေလို့ရှင်ပေါ့တော့ကဲအဆူသွားမယ်ကာမဇောနောအပ္ပနာဇောဆောဘောနဲ့အဲ့တော့ဝေနာလာပြီဝေနာကိုခြေခံပြီးတော့ရေတွက်မယ်ဝေနာဆိုတော့ဒေါမနတရဲ့ဥပိ္ခာရဲ့နှမျိုးရှိမှာပေါ့နော်အဲ့တော့ကာမတိဟိဒါစကလုံးနေနည်းလေးတော့လွဲသွားပြီဟိုတိုင်းဟိုတိကျသုံးပါပြီပေါ့နော်ကာမတိဟိဒေါမနတ၄ပါးနောက်မှာအပ္ပနာသောမနတ40စောစောပြောပြသွားရင်เนาะဒါဝိညာဉ်အခြေခံပြီးတွေ့တာဥပိ္ခာ4ပါးနောက်မှာဥပိ္ခာ18ပါးပေါ့နောက်တစ်ခုကုသိုလ်ကရိယာဆိုတဲ့ဇက်ကိုအခြေခံပြီးရောမယ်ဆိုရင်ကုသိုလ်ရဲ့နောက်မှာအဲ့တော့29ပါးရှိတယ်ညသက်ကရဲ့အောက်ဖို့သုံးပါးအခြေ15ပါးပေါ့เนาะ44ပါးပေါ့အဲ့တော့ကာမတိဟိကုသိုလ်ဇော4ပါးကာမတိဟိကုသိုလ်ဇောရဲ့ဟွာရဲ့ဥပတ္တရတမာရီဇောရဲ့အတူတူပဲเนาะဒူဒူပဲအဲ့တော့ကုသိုလ်၄ပါးနောက်မှာအဲ့တော့အပ္ပနာကုသိုလ်29ပါးရဲ့အောက်ဖို့3ပါးအကျယ်15ပါးရဲ့ပေါင်း44ပါးပေါ့နော်နောက်ကရိယာရဲ့နောက်မှာ4ပါးမှာဆိုလို့ရှိရင်မဂ္ဂကရိယာ9ပါးရဲ့အတ္တပုံ9ပါးရဲ့14ပါးပေါ့နော်14ပါးပေါ့ဆောစောပြောခဲ့တဲ့ဟာပေါ့ဆောစောဥပရိသ4ပါးကိုအခြေခံပြီးတော့တွက်ထားတာနော်တွက်ထားတာခဏတစ်ခုကာမတိဟိတောမနတကုသိုလ်သော2ပါးเนาะကုသိုလ်သော2ပါးနောက်မှာတဲ့အပ္ပနာတောမနတကုသိုလ်သော32ပါးဆောမယ်တဲ့เนาะ32ပါးဆောမယ်ဆိုတော့နံပါတ်1ကဒီမှာတောမနတအဲ့တော့တောမနတနောက်မှာတောမနတဆိုတော့တောမနတဘယ်လောက်ဖြစ်သွားလဲ40မို့လား40နံပါတ်1 40ရသွားပြီအဲ့ဒီ40တဲ့အနေမှာကုသိုလ်သောဆိုတော့ကရိယာတွေနှောက်ออกมาကရိယာတောမနတတွေနှောက်ออกมาเนาะနှောက်ออกมาဆိုတော့ကရိယာတောမနတာတွေနှောက်မယ်ဆိုတော့နံပါတ်1နံပါတ်1ကတော့မဟာကုတ်ကရိယာတောမနတာဘယ်လောက်ရှိလဲမဟာကုတ်ကရိယာတောမနတာ
4ပါအဲ့တော့40တဲ့4ပါနှုတ်ဘယ်လောက်ကျန်လဲ36เนาะ36ဟုတ်ပြီเนาะ36နောက်တစ်ခုကလောကုတ္တရာလောကုတ္တရာကုသိုလ်တဲ့ကဥပိ္ပခာလောကုတ္တရာကုသိုလ်တဲ့ကဥပိ္ပခာဘယ်နှပါပါလဲ4ပါအဲ့တော့4ပါပြန်36ထဲက4ပါနှုတ်တော့ဘယ်လောက်ကျန်လဲ32ကဲမလွယ်ဘူးလားအဓိကဥပရိသနားလည်းဝေးကြည့်တာပဲတော့သူဘယ်လိုပဲရှုံနေနေเนาะဥပရိသ4ပါအဲ့4ပါတော့မမေ့သေးနဲ့ဗောနော်အဲ့တော့ကိုကနင်းလေးတော့ခေါင်းစားတယ်သူကခေါင်းစားတယ်သူကတကယ်တိုင်ကျူမြင့်တဲ့ပုံကိုဆိုရင်ရန်သဘောကျလားနော်ကိုကအိုင်ကျူမြင့်တဲ့လူပဲထားလိုက်တော့နော်မဟုတ်ရင်ခင်ဗျားတို့ခေါင်းရောက်နေလို့ရအိုင်ကျူမြင့်ပဲနေဦးမယ်ဆော့ဆော့ဥပဒေသား၄ပါးဟုတ်တာခေါင်းနဲ့ထည့်ထားလိုက်နော်အဲ့တော့ဒီမှာသောမနတနောက်မှာသောမနတအဲ့တော့သောမနတ၄ပါးနောက်မှာသောမနတ40နော်တော့40မှတ်ထားလိုက်ဒီမှာဗာနဲ့တွဲသွားလဲဆိုတော့ကုသိုလ်ကုသိုလ်ဆိုတော့အဲ့တော့မဟာကုတ်ကုသိုလ်၉ပါးရှိတဲ့အခါမှာဥပိ္ပခာတွေအဲ့တဲ့မဟာကုတ်ကုသိုလ်၉ပါးတွေဥပိ္ပခာတွေနှုတ်အောင်ပါနော်ဥပိ္ပခာနှုတ်တော့ဘယ်လောက်ကြံဥပိ္ပခာဘယ်လောက်နှုတ်မလဲဟမ်ဟာ sorry သောမနတနဲ့ကုသိုလ်နော်အဲ့တော့ဒီသောမနတမဟာကုတ်ထဲကမဟာကုတ်ကရိယာsorry မဟာကုတ်သောမနတကရိယာကိုနှော်ပါနော်ဦးဇင်းတို့ကဒါလက်ရှိကသောမနတကုသိုလ်ကိုပြောနေတာဖြစ်တဲ့အတွက်ကရိယာကိုနှော်ပါအဲ့တော့မဟာကုတ်ကရိယာသောမနတဘယ်နှပါလဲဟမ်ဟုတ်တယ်အဲ့ကောင်၄ပါးကိုနှုတ်လိုက်40တဲ့၄ပါးနှုတ်တော့36ဟုတ်ပြီအဲ့တော့ဦးဇင်းတို့ဒီလောကုတ္တရာဦးဇင်းတို့လောကုတ္တရာသောမနတဟိုသောမနတ32ပါးရှိတယ်အဲ့ဒီ32ပါးတွေကကုသိုလ်ပဲယူမယ်ဆိုတော့ဟိုဘက်ကဖိုးတွေယူရလို့လားဟင်ဟင်အစင်းသားစောစောစင်းသားတာတဲ့နေအခုပြန်စင်းသားမှနည်းလေးဟမ်အော်ဒီကုသိုလ်တွေကအဲ့တော့လောကုတ္တရာကုသိုလ်20တဲ့ကဥပိ္ပခာကိုနှော့ပါနော်အဲ့တော့မတ်စိတ်20တဲ့ကဥပိ္ပခာဘယ်လောက်လဲဟမ်4ပါဟမ်မတ်စိတ်မဟုတ်လေမတ်စိတ်40တဲ့ကဥပိ္ပခာကိုနှော့ပါလေလက်တဖို့ကစဉ်းစားရမလို့ကုသမမဟုတ်တာဟုတ်ဟမ်ဟမ်အဲ့တော့ဦးဇင်းတို့ဟွာမာကိုသောတာပတ္တိမတ်စိတ်40ထဲမှာဥပိ္ပခာဘယ်နှပါးပါတော့ဥပိ္ပခာဘယ်နှပါးပါတော့ဟမ်ဟမ်မဟုတ်လေမတ်စိတ်လေ4ပါးမှာပါမယ်လေ4ပါးပါမယ်ဆိုတော့အဲ့ဒီ4ပါးကိုနှုတ်လိုက်စောစော36ထဲက4ပါးနှုတ်တော့32လေ32ဟမ်ပြရအောင်အော်အေးဟုတ်တယ်ဟမ်အော်အေးဟုတ်ပြီဆောဆောဆောကလေးကဥပိ္ပခာတွေနှုတ်ပြီးသားဟုတ်တော့ဥပိ္ပခာနှုတ်ပြီးသားဆိုတော့ဟမ်ကုသိုလ်နဲ့မဆိုင်တဲ့အရာဆိုဘာရှိမလဲရတ္တဖို့သောမနတ၄ပါးရှိမယ်ရတ္ထဖို့သောမနတ၄ပါးဝါကြည့်လိုက်ပေါ့โอเคပုံစုပ်ကြည့်ရတန်းကြည့်အောင်ဟမ်ကြည့်လိုက်ပါဒါကောင်းပါဒါရှင်းပါတယ်မကုတ်သောမနတ၄ပါးမကုသိုလ်သောမနတ16ပါးအောက်ဖို့သုံးခုသောမနတ12ပါးပေါင်း32ပါးနော်32ပါးစောစောဦးဇင်းတို့ကသောမနတ40နော်အဲ့40တဲ့နေမှာ10ပါးနှုတ်ရမယ်10ပါးနှုတ်ရမယ်ဆိုတော့
မဟာကောမဟာကောကရိယာတဲ့ကသောမနတ၄ပါးနှုတ်မယ်ဟုတ်တယ်ကရိယာတဲ့နှုတ်ပါနော်ကရိယာတဲ့သောမနတ၄ပါးနှုတ်မယ်နောက်တစ်ခုကဒီအောက်ဖို့၃ခုသောမနတ၁၂ပါးဆိုတော့ပရတဖို့သောမနတ၄ပါးဘာကြောင့်လဲဆိုတော့ဦးဇင်းတို့ကဒီမှာကုသိုလ်ရဲ့နောက်မှာကုသိုလ်ရဲ့နောက်မှာပရတဖို့မပြရဘူးလေဟုတ်တယ်မလားအောက်ဖို့သုံးမယ်ရမအောင်ဘာမဲ့ဆိုတော့ဦးဇင်းတို့ပရတဖို့စိတ်၅ပါးတဲ့ကသောမနတဘယ်နှပါးရှိလဲ၄ပါးအဲ့၄ပါးနှုတ်လိုက်ဆိုတော့32ဟုတ်တယ်ပေါ့မျက်စိတွေအကုန်လဲကုန်ပါတယ်လေမျက်စိလဲနော်မျက်စိလဲဆိုတော့ဒါဆင်းပြေးသွားပြီနော်ဆင်းပြေးသွားပြီโอเคနောက်တစ်ခုပြီးအောင်လုပ်လိုက်ကြအောင်ဒါပြီးမှနောက်ပတ်ကြမှာတရားလေးပြန်ချောတတ်တာပေါ့နော်နောက်ပတ်ပြန်ချောတတ်အဲ့တော့ဒီမှာကာမတိခင်ဗျားမကြည့်နဲ့နော်မကြည့်အိုင်ဂျူအိုင်ဂျူဆန်းနာအိုင်ဂျူဘလောက်မြင်လဲဆန်းနာကာမတိဟိတ်နော်ဥပိ္ခာဖြစ်ရမယ်နော်နောက်ကုသိုလ်လည်းဖြစ်ရမယ်နော်အဲ့တော့ဦးဇင်းတို့ဥပိ္ခာရဲ့နောက်မှာဥပိ္ခာဘယ်လောက်လဲ18ပါးရှိတယ်။အဲ့18ပါးပါတယ်လေ။မဟာကောဥပိ္ခာ7ပါး။လောကုတ္တရဥပိ္ခာ8ပါးနော်။အဲ့တော့မဟာကောဥပိ္ခာ7ပါး။7ပါးဆိုတာကဟိုဘက်ကဟိုကအာရုပ္ပဝဒရ8ပါးရဲ့ဟိုဘက်ကပစ္စမဇံဘက်က2ပါးရဲ့နော်။လောကုတ္တရာတော့ပင်စမဇံပေါ့နော်ပင်စမဇံဒီမှာကုသိုလ်ဖြစ်ရမယ်ဆိုတော့နော်ကုသိုလ်ရဲ့နောက်မှာကုသိုလ် plus အောက်ဖို့သုံးပါမလားအောက်ဖို့သုံးပါဒီမှာ12ပါးဖြစ်ရမယ်ဆိုတော့အဲ့တော့မဟာကုတ်မှာ7ပါးရှိတယ်အဲ့တော့မဟာကုတ်7ပါးကုသိုလ်ဆိုတော့ဟိုဘက်ကကရိယာယူစားလို့သိလားမလို့တော့အဲ့တော့ဟိုဘက်ကကရိယာဘယ်လောက်လဲ5ပါးပေါ့5ပါးကိုနှုတ်လိုက်အဲ့တော့ဆက်ရှိပါတဲ့က12ပါးနှုတ်တော့ဘယ်လောက်ကြံလဲဆက်ရှိပါတဲ့က5ပါးနှုတ်တော့73ပါးကြံเนาะ73ပါးကြံအဲ့ဒီမှာ तू อ่ะဥပိ္ခာလည်းဖြစ်ရမယ်ကုသိုလ်လည်းဖြစ်ရမယ်ဆိုတော့နောက်တော့ကုသိုလ် plus အောက်ဖို့3ပါးအဲ့တော့အောက်ဖို့3ပါးဥပိ္ခာတော့ရိုးယူရမှာအဲ့တော့ဘာကြံလဲဆိုတော့အထက်ဖို့အရတ်တဖို့ရဲ့ဥပိ္ခာကိုဖြောရမှာเนาะရတပိုရဥပိ္ခာပြုတ်လိုက်တော့ကျတော့12ပါးဖြစ်သွားတယ်เนาะ12ပါးဖြစ်သွားတယ်ဟုတ်တော့မလားဟုတ်ပါတယ်ဒီခါတော့တက်တော့ပါမဟာကောဥပိ္ခာကုသိုလ်5ပါးဥပိ္ခာမကုသိုလ်4ပါးအောက်ဖို့3ခုဥပိ္ခာ3ပါးပေါင်း12ပါးပေါ့เนาะလေးတော့ချုပ်တယ်လေးတော့ချုပ်တယ်ကဲနောက်တစ်ခုအဲ့တော့သောမနတကရိယာပေါ့အဲ့တော့သောမနတတော့မှာသောမနတ40เนาะ40အဲ့ဒီ40ထဲမှာကရိယာဖြစ်ရနော်ကရိယာဖြစ်ရမယ်အဲ့တော့ကရိယာရဲ့နောက်မှာကရိယာဘယ်လောက်လဲကရိယာရဲ့နောက်မှာကရိယာ6ပါးပဲမလားဟမ်6ပါးပဲเนาะအဲ့တော့အဲ့ကရိယာ6ပါးထဲမှာသောမနတဖြစ်တဲ့ဟာပေါ့เนาะအဲ့တော့မဟာကုတ်ကရိယာ6ပါးထဲမှာသောမနတဘယ်နှပါးပါလဲ4ပါးပဲပါတယ်4ပါးပဲပါเนาะနောက်တစ်ခုကကရိယာပလက်ဟိုဘက်ကဘာရှိသေးလဲအရတ်တဖို့เนาะအရတ်တဖို့အဲ့တော့အရတ်တဖို့ကရိယာဘယ်နှပါလဲတပါတပါတော့ဟမ်ဟော10ပါးဖြစ်ရမှာအာကရိယာဘာဟုတ်ပလက်မဟုတ်လေကရိယာတော့မဟုတ်အရတ်တဖို့ပေါ့အရတ်တဖို့သောမနတဟုတ်တယ်အရတ်သောမနတဘယ်နှပါလဲ4ပါး9ပါးနဲ့4ပါးနဲ့ပေါင်းတော့အာဟုတ်ပါဘူး4ပါးနဲ့4ပါးနဲ့ပေါင်းလေးပါးနဲ့လေးပါးနဲ့ပေါင်းเนาะအဲ့တော့ဒီမှာမဟာကုတ်ကရိယာ6ပါးရှိတဲ့အခါမှာသောမနတဖြစ်တာကိုရွေးမယ်ဆိုတော့မဟာကုတ်ကရိယာသောမနတဘယ်နှပါလဲ4ပါးတော့ရက်တဖို့ရဲ့သောမနတက4ပါး10ပါးပေါ့เนาะမဟာကုတ်သောမနတကရိယာ4ပါးရက်တဖို့သောမနတ4ပါးပေါင်း10ပါးပေါ့เนาะဒါဦးဇင်းတို့ဆိုတော့ဥပရိတာ၄ပါးကိုသိလို့ရှိရင်တခြားပြန်တွက်လို့ရတယ်เนาะမိဘုံရဲ့နောက်ကျောမှာချရေးလိုက်ပေါ့လေရှေ့မှာတော့မရေးနဲ့เนาะဒါသိသလောက်ပါဘူးအခုချိန်တော့เนาะ
ကဲနောက်တစ်ခုဥပေက္ခာကရိယာသော2ပါးနောက်မှာတဲ့အပ္ပနာဥပေက္ခာကရိယာသော6ပါးစောမယ်အဲ့တော့ဥပေက္ခာဆိုတာ18ပါးမလားဥပေက္ခာ4ပါးရဲ့နောက်မှာ18ပါးဖြစ်မယ်အဲ့ဒီ18ပါးမှာကရိယာဖြစ်ရမယ်ကရိယာပလက်ရတ်တဖို့မလားကရိယာပလက်ရတ်တဖို့အဲ့တော့ကရိယာကဥစဉ်တို့ဒီမဂ္ဂုတ်မှာဆိုရင်9ပါးပေါ့အဲ့9ပါးထဲမှာဆိုရင်ဥပေက္ခာဘယ်နှပါးလဲ5ပါးဥပက္ခရတ္တဖို့ဥပိ္ခာဘလောက်လဲတပါရတ္တဖို့ဥပိ္ခာကတပါပဲရှိတယ်အလုံးပေါင်းတော့6ပါเนาะအဲ့တော့မဂ္ဂဥပိ္ခာကရိယာ5ပါရတ္တဖို့ဥပိ္ခာတပါပေါင်း6ပါเนาะနည်းနည်းလေးတော့သုံးအောင်မယ်เนาะနည်းနည်းလေးတော့ကောင်းသုံးပြီးတော့ပြောရတာပေါ့ဟမ်အဲ့တော့ဦးဇင်းတို့ဒါပဲမဟုတ်လားအပုပ်ကိုကိုအခြေခံပြီးတော့တဲ့ခဏဒါတားနောက်ကျသွားပြီဆိုတော့ထားလိုက်တော့เนาะထားလိုက်တော့ဦးဇင်းတို့အဲ့ဒါနောက်ပတ်ကျွန်မပြန်သွားတာပေါ့เนาะဘယ်လောက်ဆိုမစိုးအောင်ဆိုတော့ဒီနေ့ဦးဇင်းတို့တင်တာကဇဝနနည်းရမှာပေါ့เนาะဇောအကျင့်ရည်ဒီအဲ့ဒါရည်ကြီးတယ်အဲ့ဒါလည်းဦးဇင်းတို့တေချာကြည်အောင်လုပ်ထားလားအဲ့ဒါပြန်မသွားတော့ဘူးเนาะဒီကမာဇောနောက်အပ္ပနာဇောဆုံးဒါတော့တေချာပြန်သွားမယ်เนาะနောက်ပတ်ကျရင်တေချာပြန်သွားမယ်ရရှိတော်အခွင့်ပေါ်လျင်လူတော်အများစိတ်ကောင်းကြလေဒီကကုသိုလ်အကုသိုလ်နဲ့တောတော်ကိုဘဝမတိယအနလာအဖြစ်တွေရရှိတော်ပွင့်တွန်းပေါ်၍ဟောပေါ်ညွှန်ကြားမြတ်တရားကြောင့်ဒီကကုသိုလ်အကုသိုလ်နဲ့တောတော်ကိုဘဝတိကြရအနလာကျေးဇူးပေးကျေးဇူးတော်ရင်ဘုရားရှင်ကိုဥတ္တမပြကျေးဇူးဆက်ကိုအမြဲတမ်းဘာသာဤဘာယဝန်ထံကိုစီဆွမ်းကြိုးပမ်းကြပါလေ။ဘုရားတိတော်တို့ယနေ့ယခုစေတူအားထုတ်အပ်တော်ဘုရားဝတ္တနာကုသိုလ်ကံစေတနာဘုရားများတို့သည်ဒုက္ခကတိငြိမ်းချမ်းရမယ်မြေနိဗ္ဗာန်၏အထောက်အပံ့ဖြစ်ပါစေသည်။ရာတိတော်တို့ယနေ့ယခုစိက္ခာတော်အပ်တော်ကုသိုလ်ကောင်းမှုဆုဆုတော်ဤပုပ္ပါကကိုဘုံကျေစုထုရှိတော်ကုန်သောမိခင်ပါခင်ဆရာသခင်တို့ကိုစာသာ၍သုံးဆက်ကုန်ခြင်းလေကုန်သောဝိနည်းသုခိတဒုက္ခိတတ္တဝါပေါင်းတို့အားအမြဝေင့ပါ၏အမြဝေင့ပါ၏အလုံးသောတပါရုတိဘုရားတိတော်တို့ဝိနာတ်တော်ကုသကောင်းမှုဤပုပ္ပါကကိုအညာရ၏ကိုစိတ်နှပြချမ်းမာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းအလုံးတတသည်များအမြအမြအမြတောကြပါကုန်သောဒါတို့ကြပါကုန်သောသာဓုသာဓုသာဓုအလုံးစုံသောမြတ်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 ဒါတို့